ဆုံးထိအောင်တည်ချည်တယ်လို့ကလေးတော်ရှိတယ်အာမင်အာမင်ကျွန်တော်တို့ဒီနေ့ညမစခင်ကျွန်တော်ဒီနေ့မှာမြန်မြန်အစာဦးစောင့်နိုင်ဖို့အတွက်ကျွန်တော်အရင်အတူတူဆုတောင်းမယ်ပြီးရင်ကျွန်တော်စတင်ဟုတ်ပြီအားလုံးဒီကဆုတောင်းဟာလေလုယာဘုန်းကြီးတော်ဘုရားကျွန်တော်ရဲ့တက်တာလို့ဆိုပြီးကိုရောဘုရားဆုတောင်းပါတယ်ကိုရောပေးထားတဲ့ဒီနေ့မှာဒီညကွက်မှာကျွန်တော်ဒီမြန်မြန်စောင့်နိုင်ဖို့အတွက်လူရတဲ့သမသာမေတ္တာဆင်းရဲဒုက္ခကိုနေတဲ့ဘုရားကိုပြန်ပြန်ဆင်းရဲဒုက္ခကိုပြန်ပြန်ဆင်းရဲဒီတော့ဒီကမှာဘုရားရှင်ကိုချီးမွမ်းလို့အစာအိမ်ကိုရက်ဆက်ဆောင်နေတဲ့ဘုရားကိုတတ်နိုင်သောမြတ်တော်ကြောင့်ဘုရားကိုဆက်ဆံပါစေ။ဘုရားကိုပါရှိရဖို့ရာနာမရတိတရှိလို့ရယ်ဘုရားမစားပါအမရတိရရှိတယ်ဒီမှာရှိတယ်ရေရှိနာမတော်သာယုတိကံသာသာစပါဒီညာကျွန်တော်တို့ကဘာလို့လဲလားစင်ဒီမဲ့ဘုရားကိုဇိလိုက်ပါလေမိကျတော်ပြာဥစ္စာမှာရှင်ပေတည်ကြမဲ့သားချုံမျိုးတို့ကိုနဲ့ဘိသိဘေးအောင်ပြုပါဒီမှာရှိတဲ့သူအယောက်စီတိုင်းတို့ရဲ့ဝိညာဉ်ကြီးရတဲ့ဆိုင်ရဲ့အကျိုးဖြစ်စေပါဝိညာဉ်တော်ပြာဥဆောင်ပါနှုတ်ဘတော်ဒီလေအသီးသီးအတွက်ဝိညာဉ်ရေးရာကောင်းကျိုးချမ်းသာဖြစ်စေပါအချိန်လာယူသခင်ယေရှုနာမ၌ဆုတောင်း၍အစပြုပါ၏အဖမြတ်စွာသောဘုရားရှင်အာမင်အာမင်အဲ့တော့မနေ့ကဒီမနေ့မှာယောရှုရဲ့အကြောင်းကိုပြောပြီးပြီနော်ယောရှုမှတ်စာကိုဆက်ပြီးသွားမယ်ဘုရားမအုံးဆုံးနေရစပြောရတယ်ယောရှုမတ်စာကတမန်ကျမ်းစာရဲ့6ဆောင်မြောက်သူရဲ့အတိတ်ဘယ်ကဘာတက်တာလဲအောင်မြင်တော့တက်တာအောင်မြင်တော့တက်တာဘယ်လိုမျိုးရှိလဲနှမျိုးဘာနဲ့ပါလဲဖရာဖရာကြီးရှိမှအောင်မြင်တော့တက်တာနဲ့လူရှိမှအောင်မြင်တော့တက်တာဆိုတော့ယောရှုမတ်စာရဲ့အတိတ်ဘယ်ပေါ့နော်အောင်မြင်တော့တက်တာဆိုသူပုံဆောင်ချက်ပြီးတော့မှယောရှုမတ်စာကအခန်းကြီး24ခန်းရှိတယ်အဲ့ဒီဘယ်ကန်ရှိလဲ24ကန်အဲ့ဒီ24ကန်ကိုတစ်ကနေ12ထီအောင်တပိုင်းပြီးတော့73ကနေ24ထီအောင်တပိုင်းအပိုင်းတစ်ပိုင်းခေါ်ပြီးကျွန်တော်လေ့လာလို့ရပထမပိုင်းကတော့ခန္ဓာပြည်ကိုဝင်ရောက်သိမ့်ပိုက်ခြင်းပထမပိုင်းကဘာလဲခန္ဓာပြည်ကိုဝင်ရောက်သိမ့်ပိုက်ခြင်းဒုတိယပိုင်းကတော့အဲ့ဒီခန္ဓာပြည်မှာအမွေခွဲပြီးတော့နေထိုင်ခြင်းသူတိုက်ပြီးတော့ဝင်သိမ့်ပြီးတော့နိုင်တဲ့အခါဘယ်မျိုးကဘယ်နေရာမှာနေမယ်ဘယ်မျိုးကဘယ်နေရာမှာဘယ်နေရာမှာနေမယ်ဆိုလို့မှအမွေခွဲပြီးတော့မှအဲ့မှာနေထိုင်ကြဆိုတော့ပထမပိုင်းကခန္ဓာပြည်ကိုဝင်ရောက်သိမ့်ပိုက်ခြင်းဒုတိယပိုင်းကခန္ဓာပြည်မှာအမွေခွဲ၍နေထိုင်ခြင်းအဲ့တော့ယောရှုမစာအခန်းကြီးဘယ်ကန်ရှိလဲ24ခန်းအဲ့ဒါကိုနှစ်ပိုင်းခွဲပြီးတော့ကျွန်တော်တို့နေလာလို့ရအခန်းကြီးက24ခန်းရှိတယ်အခန်းငယ်က658ခန်းရှိတယ်ခန်းကြီးဘယ်ခန်းရှိလဲ24ခန်းအခန်းငယ်က658ခန်းပြီးတော့ words ပေါ့နော်စကလုံးပေါင်းက18858လုံးရှိတယ်အဲ့တော့အင်္ဂလိပ်လိုပေါ့ဒါပေမဲ့ version ပုံမှန်မူတည်ပြီးတော့နည်းနည်းလေးအခွဲကိုပြမှုရှိတယ် NIV မှာတစ်မျိုး King James မှာတစ်မျိုးနည်းနည်းလေးခွဲတာရှိတယ်ဒါပေမဲ့အခြေခံတော့စကလုံးပေါင်း18858လုံးရှိပြီးတော့မှသူ့ရဲ့ key verse ကယောရှုအခန်းကြီး24ငွေ15ဒါကျွန်တော်တို့ရင်းနှီးတဲ့ချမ်းချက်ငါနဲ့ငါအိမ်သူအိမ်သားဖြစ်ရင်ထာဝရဘုရားဥသာကိုယ်ပွင့်အင်္ဂလိပ်လိုကျတော့ we will serve the lord ဘုရားအစီခံမယ်လို့ပြောတယ်။ယောရှုမတ်စာအခန်းကြီး10အခန်းကြီး10အခန်းကြီး10ကနေပြီးတော့ကျွန်တော်ဖတ်ပြီးတော့နောက်လည်းထားအောင်နော်
သာဝရဘုရားဤကျွန်းသာဝရဘုရားဤကျွန်းမောရှိသည်မောရှိသည်အနိစ္စရောက်သောနောက်အနိစ္စရောက်သောနောက်မောရှိလက်ထမောရှိလက်ထနှုံဤသာနှုံဤသာယောရှုအားယောရှုအားသာဝရဘုရားကသာဝရဘုရားကငါဤကျွန်းမောရှိသည်ငါဤကျွန်းမောရှိသည်အနိစ္စရောက်လေပြီအနိစ္စရောက်လေတို့ဖြစ်၍တို့ဖြစ်၍သင်နှင့်သင်၌ပါသောသင်နှင့်သင်၌ပါသောဤလူအပေါင်းတို့သည်ဤလူအပေါင်းတို့သည်ယခုထ၍ယခုထ၍ယောဒန်မြစ်တစ်ဖက်သို့ယောဒန်မြစ်တစ်ဖက်သို့ကူးကြလော့ကူးကြလော့ဣသရေလအမျိုးသားတို့အားဣသရေလအမျိုးသားတို့အားငါပေးသောပြည်ကိုငါပေးသောပြည်ကိုဝင်စားကြလော့ဝင်စားကြလော့မောရှေအားမောရှေအားငါဂတိရှိသည့်အတိုင်းငါဂတိရှိသည့်အတိုင်းသင်တို့နင်းသမျှသောမြေကိုသင်တို့နင်းသမျှသောမြေကိုသင်တို့အားငါပေးမည်သင်တို့အားငါပေးမည်တော်ကြီးမှဆ၍တော်ကြီးမှဆ၍လေပနုံတောင်တိုင်အောင်၎င်းလေပနုံတောင်တိုင်အောင်၎င်းဥဖရမြစ်ကြီးမှဆ၍ဥဖရမြစ်ကြီးမှဆ၍ဟိတ်တိပြည်တလျှောက်လုံးပါလေဟိတ်တိပြည်တလျှောက်လုံးပါလေနေဝင်ရာဘက်နေဝင်ရာဘက်ပင်လေကြီးတိုင်အောင်၎င်းပင်လေကြီးတိုင်အောင်၎င်းသင်တို့နေအပိုင်းချဖြစ်ရမည်သင်တို့နေအပိုင်းချဖြစ်ရမည်သင်အသက်တည်သည့်ကာလပတ်လုံးသင်အသက်တည်သည့်ကာလပတ်လုံးသင်ရှိမသင်ရှိမအဘယ်သူမြမခံမရနိုင်ရာအဘယ်သူမြမခံမရနိုင်ရာမောရှိနေအတူမောရှိနေအတူငါရှိတကယ်သူငါရှိတကယ်သူသင်နေအတူသင်နေအတူငါရှိလိမ့်မည်ငါရှိလိမ့်မည်ငါသည်သင်ကိုမစွန့်ငါသည်သင်ကိုမစွန့်သင်ကိုပြည့်၍မထားသင်ကိုပြည့်၍မထားနှုတ်ကပတ်တော်သည်ရောက်စီတိုင်းရဲ့ဝိညာဉ်ရေးအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေအာမင်အဲ့တော့ဒီမှာကမောရှိမရှိတော့ဘူးနော်မနေ့ကပြောတဲ့အတိုင်းယောရှုကိုဖေယားရွေးထားတယ်ယောရှုကဥဆောင်သူဖြစ်လာပြီနော်ဣသရေလလူမျိုးတွေကအခုကဒါကယော်ဒန်မြစ်ဆိုရင်ဒီယော်ဒန်မြစ်ရဲ့အရှိမကမ်းမှာဣသရေလတွေကရောက်နေတာနော်ဒီနားကိုကာဒီရှဘာနာလို့ခေါ်တယ်ဂဒက်ရှဘာနာလွန်ခဲ့တဲ့နှစ်ပေါင်း40လုံးကမောရှိဥဆောင်ပြီးတစ်ခေါက်ရောက်ဘူးတယ်ရောက်လာတဲ့ကမောရှေကခန္ဓာပြည်ကိုစုံစမ်းဖို့အတွက်အရှုစက်နှစ်ယောက်ကိုလွတ်လိုက်တယ်။ပြန်လာတဲ့က10ယောက်ကအနှုတ်လက္ခဏာဆောင်တဲ့ဇာကားကိုပြောတယ်။ယောရှုနဲ့ကာလဲ2ယောက်ကတော့မဟုတ်ဘူးတဲ့ဒါငါတို့ဖျားပေးတဲ့မြေပဲငါတို့ဝင်သိမ်းရအောင်လို့ပြောတယ်။ဒါပေမဲ့လူတွေကအဲ့ဒီ10ယောက်ဇာကားကိုနားယောင်ပြီးတော့မှအာဒုက္ခပဲဆိုပြီးတော့မှတညာလုံးငိုတဲ့အခါအမင်္ဂလာဖြစ်ပြီးတော့မှသူတို့တောပြန်လေနေကြတာ။အခုကတစ်ခေါက်ပြန်ရောက်လာတာ။အဲ့တော့ဒီယော်ဒန်မြစ်ကိုဖြတ်ပြီးရင်ဒီမဲ့အချမ်းကအဲ့တော့ကျွန်တော်ပြောပြီးတနည်းအားခန္ဓာပြည်ဆိုတာဘယ်လိုနေရလဲယန္တူခုနှစ်မျိုးကိုတောင်ပွဲကနေနေရနုနဲ့ပြားရည်ကမထွက်ဘူးဘာပြောသေးလားဆရာလားအဲ့တော့ခန္ဓာပြည်ဆိုဘယ်လိုနေရလဲယန္တူခုနှစ်မျိုးကိုတောင်ပွဲခုနှစ်မျိုးကိုထိုက်ရတယ်တောင်ပွဲကနေနေရအဲ့တော့ဒီဘက်ကိုကူးဖို့အရင်ဆုံးယော်ဒန်မြစ်ကိုဖြတ်ရအောင်ဖြတ်ရမလဲယော်ဒန်မြစ်ကိုဖြတ်ရမယ်ပြီးတော့ဒီဘက်အချမ်းကြီးလမ်းကြည့်ရင်ဒီဘက်မှာဘာကြီးမြင်ရလဲဆိုတော့ယေရီခေါမြို့ကြီးမြင်ရတယ်အခိုင်အမာယေရီခေါမြို့ရိုးပါတဲ့ဒီရှေးဟောင်းသူတေသနာသမားတွေကပြန်ရှာတွေ့တယ်အာကီယိုလော်ဂျီတွေကပြန်ရှာတွေ့တယ်ယေရီခေါမြို့ရိုးကဘလောက်ကျယ်လဲဆိုရင်မြင်းလဲမောင်းလို့ရတယ်အဲ့လိုဒူကြီးအချီဒီအမေရိကန်အိမ်တွေလိုမဟုတ်ဘူးအမေရိကန်အဲ့တိုင်းမြေကျုံပါလေ။အရင်တော့ရုပ်ရှင်ကြီးတော့ရုပ်ရှင်ထဲမှာလပန်းတိုင်နဲ့အိမ်နဲ့ရော်ကျုံသွားဆိုစိတ်ထဲမှာဩော်ဒါရုပ်ရှင်ထဲမှာမဟုတ်လို့ဟောနည်းနည်းကြည့်ကောင်းရိုက်ပြတယ်အဲ့လိုဖြစ်တာလေ။ရောက်လာတော့ဟုတ်တယ်ပါ။ညော်လေ။ဩကျွန်တော်ကတော့အုပ်စီထားမှုလေနော်။ကျွန်တော်ကအိမ်ဆောင်လို့ဆိုအုပ်တွေနှစ်လောက်ပါလားစီထားမှာပြေးမဆောင်တဲ့ခေါင်းကွင်းမှာ။ဒီကောင်ရုံးကိုကျုံပါ။တေကောင်ကြီးရောဒီကောင်မျိုးကြီးအဲ့တော့ယော်ဒန်မြစ်ကိုဖြတ်ရမယ်ပြီးရင်ယေရီခေါမြို့ကိုတိုက်ရမယ်ပြီးတော့ခန္ဓာပြည်ထဲမှာရန်သူဘယ်နှမျိုးကစောင့်နေလဲဘယ်နှမျိုးကစောင့်နေအဲ့ခုနှမျိုးကလည်းတကယ် giant အကောင်ကြီးတယ်နော်ကြီးတယ်ဒါတော့ဟိုမလေးရှားတို့ဘာလို့မှမြင်ဘူးမှာဒီမှာလည်းတချို့မြင်မှုနိုင်ပါရဲ့ချို့အမဲတွေကလည်းအကောင်ကြီးတယ်နော်ခါကျသူတို့နားကိုကတ်သွားပြီးတော့လေတော့ငါဘလို့ဖြိုးရမလဲကျွန်တော်ဟို
မြန်မာပြည်နေသားတွေပြောရင်ကျွန်တော်လည်းအရက်မြင့်တဲ့ဘက်မှာပါတာပေါ့လေနော်ဆိုငါးပြည်ဆက်တလက်မှဆိုတာအရက်မြင့်တယ်ပေါ့ဟာတကားတလေဒီမှာလင်းစီးဖို့တန်းလွားစီကိုကပြန်မော့ချင်ရတာဘုရားမြင့်တယ်လေပြီးတော့မှလေအပါလေကြောက်တုံးကြောက်ဆိုင်လို့ပဲနော်ခါရဲတချို့မဲပြောင်ကျစ်ပြီးတော့လေပြီးတော့ငါဘလို့တော့ဟုတ်စဉ်းစားလာပါစဉ်းစားတော့ပါအဲ့တော့အဲ့လိုမျိုး giant ကြီးအကြီးကြီးคนเหมือนโลซองเนี่ยเออเปียวอ่ะเองชื่อมาเย็นสั่นย่ําแม่อย่างนี้เว้ยจอร์แดนนี่ก็ผ่านมาเยริโคမျိုးผู่ออกมาปิ่นยันดูคนเหมือนเนี่ยได้อ่ะสรุปยอชูอ่ะอู้ส่องนี่แหละผ่านมาจริงๆอ่าทุกข์เว้ยสรุปงาอู้ส่องนี่ก็ดีมาแล้วเนี่ยไหนเยริโคได้แล้วคันได้แล้วยันดูคนเหมือนแล้วส่องไอ้นี่เฉยมาพยาก็သူရဲ့ဂတိတော်စကားကိုပြောတာအာမင်အာမင်သင်အသက်တည်သည့်ကာလပတ်လုံးအဘယ်သူမြတ်သင်ရှိ၌မခံမရနိုင်ရလင်းကိုဘေးရာကမှစိတ်တားလို့မရဘူးအာမင်ဘာဖြစ်လို့လဲဆိုတော့ငါတယောက်လုံးမင်းနဲ့တူရှိတယ်ဟာလေလုယအာမင်သဘောကတော့ယောဒန်မြစ်ကိုလည်းဖယားပဲခွဲပေးတာယေရီခေါမြို့ကိုလည်းဖယားပဲပြိုပေးတာယန်သူခုနှစ်မျိုးကိုလည်းဖယားကပဲအောင်မြင်ရတဲ့ခွင့်ပေးတယ်ဟာလေလုယအာမင်အဲ့တော့တကားလေသင်ဘုရားထဲမှာယောဒန်မြစ်လိုကူးရခက်နေတဲ့အချိန်တွေရှိတယ်။ယေရီခေါမြို့လိုဒါကြီးကိုငါဘလို့ချောပါမလဲလို့စိတ်ပြည့်စရာကောင်းတဲ့အချိန်တွေသင်ကြုံနိုင်တယ်။ယန်သူခုနှစ်မျိုးနဲ့ကြုံလို့ဟာငါချတာလက်မလဲဦးလေ။ဆိုအဲ့လိုဖြစ်နေတဲ့အချိန်တွေသင်ဘုရားထဲမှာရှိတယ်။သို့တော်အရာခတ်သိန်းကိုအောင်မြင်တဲ့သခင်ယေရှုတင်တဲ့လူရှိတယ်ဟာလေလုယ။အာမင်။အကြောင်းမူကားမောရှေနဲ့အတူငါရှိတဲ့ကဲ့သို့ဒီနေ့မှာလူရလေတင်းနဲ့အတူအရှိကျမ်းစာကိုဖွင့်လိုက်တင်းနဲ့အတူလို့ပြောလိုက်ဘသူ့ကိုပြောနေရလဲမောရောရှိဖတ်တဲ့လူကိုပြောတာတင်းလို့ပြောတယ်ကျမ်းစာဟုတ်လားဘယ်လိုပြောလဲတင်းတင်းလို့ပြောတယ်အဲ့ဒါဖတ်တဲ့တင်းကိုပြောနေတာအာမင်အာမင်ပြီးတော့ငါဒီတင်းကိုမစွန်းအလင်းပြည့်ရဲ့မထားဒါဆိုရင်ဖယားမလုံနိုင်တာရှိလားမရှိဘူးရှိတယ်သင်ကိုမစွန့်နိုင်ဘူးအာမင်အာမင်ရှိရမှာမဟုတ်အာမင်ထူရမှာဖယားဘလောက်ချစ်လဲဆိုသင်ကိုမလုံနိုင်ဘူးလေမစွန့်နိုင်ဘူးစွန့်နိုင်ဘူးဒါပေမဲ့ကျွန်တော်တို့ကအများဆုံးဒီလိုပြောလေဆရာကြီးအခုတလောဖယားနဲ့ဝေးတယ်သီလားဘုတလုံးတော့တော်တော်နီးတာခုတလောတော့တအားဝေးတာကျော်ဆရာမလေးရှားမှာတော့ဖျားနဲ့တအားနေတယ်အမေရိကရောက်တော့ဝေးသွားတယ်ဟုတ်တယ်သခင်ရှုရ UN မအောင်ဘူးဟိုဘက်မှာရှန်နေတယ်နင်းမဲ့အောင်ပြီးဒီဘက်ရောက်တာဟာဘယ်လိုပြောမလဲဟုတ်ကဲ့ယုံကြည်သူကဖျားနဲ့ကနီးလိုက်ဝေးလိုက်လားဟုတ်လားနီးလိုက်ဝေးလိုက်ဆိုရင်ဝေးသွားတယ်သခင်ခဏနေတော့ငါဟိုဘက်စတိတ်ခဏသွားအောင်မေဘောဟုတ်တယ်မလားဝေးရစားရတဲ့ခင်ရှုမေးလိုက်ရအောင်ကျွန်တော်တို့ကန်တက်တီမှာကြံခဲ့တာအဲ့လိုဖြစ်နေမှာဗောဆိုတော့နှီးလိုက်ဝေးလိုက်လားအတူတင်းနဲ့အတူရှိတယ်တင်းကိုဘတော့မှမစွန့်ဘူးလို့ပြောတယ်အာမင်အာမင်ကျမ်းစာရဂတိတော်ကဘလောက်ထိအောင်လဲဆိုတော့ကက်ကဘာတုံတိတိုင်အောင်တင်းနဲ့အတူအစင်မပြတ်ရှိမှာအစင်မပြတ်နော်အစက်ကန်အောင်တင်းဘောဝါတွေကမထွက်သွားဘူးအာမင်အာမင်အဲ့ဒီဖယားနဲ့တင်အသက်ရှင်နေတဲ့အတွက်ယော်ဒန်မြစ်ကိုကူးဖို့လဲစိုးရင်ဆရာမလိုဘူးယေရီခေါမြို့ကိုဖြိုဖို့လဲကြောက်ဆရာမလိုဘူးယန်သူခုနှစ်မျိုးကိုတိုက်ဖို့လဲခေါင်းနဲ့ထည့်ဆရာမလိုဘူးတင်ကအရာခတ်သိန်းကိုဖယားနဲ့ချုပ်ဖြတ်မယ်အာမင်အာမင်အဲ့တော့ဒီနေရာမှာရှိနေတယ်ယော်ဒန်မြစ်မကူးခင်မှာဒါယောရှုလိုကိုဖယားစပြီးတော့ပြောတာနော်ဒီလိုပြောတာသူရဲ့ဂတိတော်နဲ့ဒီဘာမှစိတ်ပူစရာမလိုဘူးဆိုတဲ့အကြောင်းကိုပြောတာအဲ့တော့ကူးသွားပြီးတဲ့အခါသူတို့မှရင်ဆိုင်စရာတွေအများကြီးပဲဒီနေ့ကျွန်တော်တို့အမေရိကကိုရောက်လာတဲ့အခါအမေရိကမှာရင်ဆိုင်ရမှာတွေအများကြီးပဲအများကြီးပဲနံပါတ်1ဘာသာစကားဟုတ်ဘာသာစကားအရင်ကကိစ္စမရှိချင်မှတော့ international language ချာစင်ပြေတယ်ဘာသာစကားခက်ခဲရှိနိုင်တယ်ရင်ချင်းမှုမတူတဲ့ခက်ခဲရှိနိုင်တယ်ဟုတ်လား
တို့ကလူကိုဒီလိုခေါ်တာတော့ကျွန်တော်တို့ကဂျိုင်းတယ်လေကျွန်တော်တို့ကအဲ့လိုခေါ်ဂျိုင်းတယ်လေငါမင်းပွားလဲကောငါ့ကိုခေါ်တာကျွန်တော်ကလာပါဒီလိုခေါ်တာကျွန်တော်တို့ရှေ့တိုင်းကခမ်းမွန်ခမ်းမွန်ဒီလိုခေါ်တာဆိုတော့မတူးလေယဉ်ကျေးမှုကြီးဟုတ်တော့ကျွန်တော်တို့ကမီးကလေးဆိုလဲသူကပြောင်းမြန်တယ်ပအင်္ဂလိပ်ကိုပြောင်းမြန်လို့ရှင်းတာဟုတ်ကျွန်တော်မိကလို့ဒီလိုချလိုက်ပွင့်တာသူကဒီလိုတင်အားလုံးမလေးလားဟောတော့ပြောင်းမြန်နေကျွန်တော်အတွေးခေါ်ယဉ်ကျေးမှုမတူညီတာတွေကိုကျွန်တော်ယဉ်ဆိုင်ရဖို့ရှိတယ်ဟာကျွန်တော်အော်ဦးလို့ဒီလိုနေရာမျိုးဆိုလို့ရှိရင်တရားကလာမခွင်ကြောဘယ်မှာသွားလို့မရဟာဟဲ့ဟိုတက်ခူတဲ့နေရာမှာရောက်သွားတဲ့နေရာမှာတက်ခူတဲ့နေရာဆိုလို့ရှိရင်ချိတဲရတော့ကွာအင်းဆောင်ပေးနေရ။ဆရာကြီးရဲ့မှာချိပြလို့သာတော့ကိုယ်ရည်လိုသဘောထားပြီးနေတော့ဆိုမိုးလင်းလာတဲ့တိုင်လုံးလှုပ်ထွက်သွား။ဒီဝဲမှာပကံလေးစိတ်ထမင်းလေးချက်နေတယ်ဆိုတော့ဆရာကတော့ကိုယ်အင်းဆောင်ဆူရထားခဲ့တာ။ဆရာကမရိကောက်15ကောက်လောက်လာတော့တော်တော်နဲ့နေပြီ။အာဆရာဒီမှာကဟာလေလုယာဝေါ်တော့အေးစင်စင်ရောမှာ။ဆရာဟိုဒါမဲ့တခုရှိတာဒီလိုပေါ့တရားကလာမခွင်သွားလို့မရအဲ့တော့ဒီတိုင်းမှာနေတဲ့လူကြတော့အရောက်ခါစားတော့တရားကပို့ပေးတယ်ဂျူပေးတယ်မှခဲလုပ်ပေးတယ်ဒါမဲ့ဒါကတသက်လုံးမရအောင်လေခဏနေတော့ဘာဖြစ်ဖြစ်စွန်စားပြီးတော့ကားတော့လည်းမောင်းရတော့ဘောမတိုက်ခါမတိုက်ရောဟုတ်လားအဲ့ဆိုရရှိတာပဲဟာကျွန်မသိကျွန်မင်းကြီးရဲ့နေမှာပြီးတော့ဆင်းရဲဆရာလည်းရွာမှာနွားလေးတော့မမောင်းဘူးတဲ့ဒါတော့ချတယ်လေချအဲ့တော့ပြောချင်တာဟာဒီမှာရင်ဆိုင်ရမယ့်အရာတွေအများကြီးပဲ။တကယ်ဆိုတော့ပြောရရင်ခန္ဓာပြေဝင်သွားတဲ့အခါနိုးနဲ့ပြားရည်စီးတာတခုပဲသိရင်ရန်သူခဏမျိုးနဲ့တွေ့ခင်ဗျာပြားနေမှာ။ဟုတ်ပါအဲ့တော့ဒီဘက်မှာအစဉ်ပြေတာဝင်မြင်ပြီးတော့ခင်ဗျားရင်ဆိုင်ရမယ့်အရာတွေလည်းခင်ဗျားမြင်ဖို့လိုတယ်။ထားလိုက်ကျွန်တော်တို့ဘုမနေခဲ့တဲ့တိုင်းပြည်နဲ့ဆိုင်ဒီဘက်မှာအစဉ်ပြေတဲ့ကဏ္ဍတွေအစဉ်ပြေတဲ့ပိုင်းတွေရှိတယ်။သို့တော့ရင်ဆိုင်ရမယ့်အရာတွေရှိတယ်။ဒါကြောင့်သင်ဖျားနဲ့အသက်ရှင်တတ်ဖို့အရေးကြီးတယ်အာမင်။အာမင်။ကျွန်တော်အများကြီးပြောတယ်ကျွန်တော်တို့တိုင်းပြည်ကနေအစင်မပြေလို့ထွက်ကြတာ။အစင်ပြေဘူးမှမထွက်ကြောက်နေတာပေါ့။အစင်မပြေလို့ထွက်တာ။ဒါပေမဲ့နားလေဦးကအစင်ပြေခြင်းဆိုတာဘုရားသခင်စီရလာတာ။အာမင်။အာမင်။အစင်ပြေခြင်းဆိုတာအမေရိကမှာ၊ဩစတြေးလျမှာ၊ကနေဒါမှာ၊ယူရိုမှာ၊စင်ကာပူမှာရှိတာမဟုတ်ဘူး။အစင်ပြေခြင်းဆိုတာဘုရားသခင်စီရလာတာ။ဒါကြောင့်သင်အသက်တာမှာဘုရားနဲ့အသက်ရှင်တတ်မှာအစင်ပြေခြင်းဆိုတာသင်စိတ်မှန်စွာခံစားရမယ်။ပြီးတော့မှအဲ့ဒီဘုရားနဲ့အသက်ရှင်မှာသင်ရင်ဆိုင်မဲ့အရာအားလုံးကိုလည်းသင်ချော်ဖြတ်မယ်အာမင်အာမင်အဲ့တော့ဣသရေလလူမျိုးတွေကိုမောရှေအားဖြင့်အေဂုတုပြည်ကကယ်ထုတ်တယ်ကယ်ထုတ်တဲ့အခါမှာလည်းပင်လယ်ကိုနှစ်ချမ်းခွဲပြီးတော့ပင်လယ်နီကိုနှစ်ချမ်းခွဲပြီးခေါ်ထုတ်လာပြန်ပြီးတော့ဒီဘက်ကိုခေါ်သွင်းတဲ့အခါကျတော့ယောရှုအားဖြင့်ယော်ဒန်မြစ်ကိုနှစ်ချမ်းခွဲပြီးတော့ခေါ်သွင်းသွားတယ်အဲ့တော့ခေါ်ထုတ်လာတာလည်းဖျားသခင်ပဲခေါ်သွင်းတာလည်းဖျားပဲအခုမောရှေမရှိတော့ဘူးနော်ဒါပေမဲ့အဲဒီဣသရေလတွေအတွက်ဣသရေလတွေအတွက်ဘုရားသခင်ရဲ့အခြံစီတော့ပြောင်းလာမပြောင်းဘူးပြောင်းလားပြောင်းဘူးခေါင်းဆောင်ပဲပြောင်းရင်ပြောင်းသွားတယ်မောရှေမရှိတဲ့အခါယောရှုတက်လာတယ်ဒါပေမဲ့ဘုရားသခင်ရဲ့အခြံစီကတော့မပြောင်းဘူးအာမင်အာမင်သင်သက်တာလည်းမှလည်းဒီအတိုင်းပဲအချင်းတွေပြောင်းရင်ပြောင်းသွားမယ်ဥဆောင်သူတွေပြောင်းရင်ပြောင်းသွားမယ်သင်အပေါ်မှာထားတဲ့ဘုရားရဲ့အခြံစီတော့ဘယ်တော့မှမပြောင်းဘူးအဲ့တော့သူတို့ဘယ်ရည်ကထုတ်လာလဲအဲဂုတ်ထုကလည်းဒီချစ်ပါနေကထုတ်လာတယ်ဟုတ်ပြီနော်အဲ့တော့ကထုတ်လာပြီးတဲ့အခါထားမဲ့နေရာကဘယ်မှာလဲခန္ဓာဘယ်ရည်ကထုတ်လဲအဲဂုတ်ထုဘယ်မှာထားလဲခန္ဓာအဲ့တော့အဲဂုတ်ထုပြီးကကထုတ်တယ်ဆိုတာကအစပြုခြင်းအဲ့တော့ကထုတ်တယ်ဆိုတာကအစပြုခြင်းဘယ်မှာထားလဲခန္ဓာအဲ့ဒါကအဆုံးဘယ်ကေထုံးလဲအဲကုတုအဲ့ဒါအစပြုခြင်းဒီမှာထားလဲခန္ဓာအဲ့ဒါကဘာလဲအဆုံးဆုံးသဘောကကေထုံးလာရဲကဖယားတိတိကျကျပြောတယ်ဒီမှာထားလဲခန္ဓာဒီမှာထားလဲခန္ဓာထားမဲ့နေရာကိုတိတိကျပြောလားပြောတယ်ပြောလားပြောတယ်ကျုံတလို့ကြိတ်ချက်ပြီးခေါ်လာတာမဟုတ်ဘူးတိုင်းနဲ့ကွာငါတို့အစဉ်ပြေတဲ့နေရာတွေ့ရင်ချစ်ချက်နေတာပေါ့
အဲ့လိုမဟုတ်ဘူးဘုရားသခင်စီမှာတိကျတဲ့သတ်မှတ်ထားတဲ့ plan ရှိတယ်ဒါကြောင့်သင်အသက်တာထဲမှာအစပြုတဲ့ဘုရားကသင်ဘဝရဲ့အဆုံးထိအောင်တိကျတဲ့အကျံစီရှိတယ်အာမင်အာမင်အဲ့ဒါကယေရှုကငါသည်အစလည်းဖြစ်တယ်အဆုံးအဆုံးလည်းဖြစ်တယ်အဲ့ဒါဖယားရဲ့ဖြစ်တည်ခြင်းကိုပြောတာမဟုတ်ဘူးဖယားရဲ့ဖြစ်တည်ခြင်းကမင်းတို့ဖယားဘယ်တော့ကစလဲလို့မေးမသိဘူးဘာလို့ကျွန်တော်တို့ကဖယားထက်အရင်လောကကြီးကိုရောက်လာတာမဟုတ်ဘူးအရာခတ်သိမ်းထက်အရင်ဖယားရှိနေတာအရာခတ်သိမ်းရှိပြီးတော့မှဖယားလာပွင့်တာမဟုတ်ဘူးဘာမှမရှိခင်ဖယားသခင်ကအရင်ရှိတာအရာကဘာဟုတ်တစ်တစ်မှာအစာဦး၌ဘုရားသခင်သည်ကောင်းကင်ကောင်းကင်နှင့်ယေကြည်ကိုအစင်းတော်မူ၏အစာလုံးကဘာရှိလဲဘာမရှိဘူးအားမမရှိဘူးဘသူရှိလဲဘုရားဘုရားရှိအဲ့ဒီဘုရားရှိလို့အရာခတ်သိမ်းရှိလာတာအာမင်အာမင်အရာခတ်သိမ်းရှိပြီးမှဘုရားလာပွင့်တာမဟုတ်ဘူးအရာခတ်သိမ်းရှိပြီးမှဘုရားပေါ်လာတာမဟုတ်ဘူးဘာမှမရှိခင်ဘသူရှိလဲဘုရားရှိအဲ့တော့အဲ့ဒီဘုရားဘယ်တော့မှစလဲလို့မသိဘူးဘယ်တော့ဆုံးမှလဲလို့မင်းအဆုံးလည်းမရှိဘူး။ဘာလို့ထာဝရတည်တော်မူသောဘုရားဖြစ်တယ်အာမင်။အဲတော့ဖယေရှုဟာငါသည်အစလည်းဖြစ်တယ်။အဆုံးလည်းဖြစ်တယ်လို့ပြောတဲ့အခါသူ့ရဲ့ဖယားဇာတိအဖြစ်တော်ပြောတာမဟုတ်ဘူး။ကျွန်တော်တို့ရဲ့အသက်တာအတွက်ပြောတာ။အာမင်။အာမင်။သင်ဘဝထဲမှာအစပြုတဲ့ဖယားကသင်ဘဝရဲ့အဆုံးထိအောင်ကြံစည်ထားသောဘုရားဖြစ်တယ်ဟာလေလုယာအာမင်ရိုးရိုးလေးတနေ့ကလုံးခဲ့သုံးလေးနှစ်ကောဒီမှာမင်္ဂလာဆောင်တဲ့ကျွန်တော်တပည့်မြောက်တို့မင်္ဂလာဆောင်ပွဲမှာကျွန်တော်နဲ့ရင့်နှီးတယ်တို့ဖိတ်တယ်အဲ့ဒါကျွန်တော်လာပြီးတော့မှစကားပြောပြီးမင်္ဂလာဆောင်မှာစကားပြောပြီးအဲ့ဒါနောက်တစ်နေ့တို့စီကိုပြန်ရောက်တော့ဗာပြောလဲဆိုတော့ဆရာကြီးတဲ့နောက်နှစ်ဆရာလာရင်တော့တဲ့ကျမတို့ဒီမှာမနေတော့ဘူးတဲ့ဘယ်မျိုးကိုသူပြောင်းတော့မလဲတဲ့။နောက်နေ့ဆရာလာရင်ဆရာအင်္ဂလိပ်စာအစ်စ်ကိုလာမယ်တို့ဒီပြော။ဒါကျွန်တော်ကဘာဖြစ်လို့လဲမင်းတို့ဒီမျိုးမှာအလုပ်တွေလည်းအဆင်ပြေတယ်မလား။ဒီမှာလည်းနေနေတာပဲအဆင်ပြေနေတာပဲဘာဖြစ်လို့ဟုတ်ကူရွှေ့ချင်တာလဲ။ဒီလိုပဲသမင်းဆိုင်နဲ့အိမ်မှာစကားပြောနေကျွန်တော်မြင်ကြည့်တော့ဟုတ်ဘူးဆရာတဲ့ဒီမျိုးမှာအဆင်တော့ပြေပါတယ်တဲ့။ဒါပေမဲ့ဒီမျိုးကကြောင်းနေရတိတ်မကောင်းဘူးတဲ့။ဟုတ်ပဲမြို့อ่ะအခုကြောင်းဝင်မြို့อ่ะကြောင်းနေอ่ะကိုကောင်းနေတဲ့ဒါကြောင့်တဲ့နောက်ချင်းနဲ့ကျမတို့ခလေးတွေကိုကြောင်းထားတဲ့အခါကျရင်ကြောင်းကောင်းကောင်းထားခြင်းလို့တဲ့အဲသူအဲ့လိုပြောတဲ့ချိန်မှာခလေးอ่ะသူ့ပိုက်ထဲမှာ2လလား3လလားပဲရှိသေးတယ်ခလေးမမွေးသေးဘူးဒါပေမဲ့အဲ့ဒီမွေးလာမဲ့ခလေးရဲ့ပညာရေးအတွက်မိဘချူပြီးစဉ်းစားတာအဲ့ဒါလောကမြေကြီးပေါ်မိဘဒီခလေးရဲ့ရှေ့ရေးကိုစဉ်းစားထားလားစင်စားရစင်စားရလားစင်စားတာကောင်းကြီးအဖအဓိထက်ပါအာမင်တင်းရဲ့မနဲ့ဖန်ကိုတင်မတိပြီမဲ့ဖရားစီစဉ်ထားပြီသားအာမင်တင်းရဲ့အနာဂတ်ကိုတင်မတိပြီမဲ့ဖရားမှာချန်စီရှိပြီသားအာမင်အဲ့ဒါကြောင့်ဖရားအလကားပြောတာမဟုတ်ဘူးလေနဲ့ပြောတာမဟုတ်ဘူးမနဲ့ဖန်တွေမစိုးရင်ဘယ်လိုပြောလဲမနဲ့ဖန်တွေမစိုးရင်မနဲ့ဖန်တွေမဆိုးရင်လည်းဆိုတာဖယားအလကားပြောတာမဟုတ်ဘူးသူ့မှာအစီအစဉ်ရှိပြီလားအာမင်အာမင်ဘယ်သင်ဘဝထဲမှာအစပြုတဲ့ဖယားကသင်ဘဝရဲ့ဘယ်ထိလဲအဆုံးထိအဆုံးထိအဲ့တော့သင်အသက်တာထဲမှာဖယားရဲ့အစပြုခြင်းအဲ့ဒါတော့အရေးကြီးတယ်ဆက်စားကြည့်ရအောင်ရှင်လူကာအခန်းကြီး18ကံငယ်27ရှလူကာခရစ်ဝင်ကျမ်းအခန်းကြီး18အခန်းငယ်20 27ကျွန်တော်ဖတ်ပြပြန်တော့လည်းဖတ်အောင်နော်ပါရိရှဲတို့ဒီလာ၍
ဖယားသခင်ဤနိုင်ငံတော်သည်ဖယားသခင်ဤနိုင်ငံတော်သည်ဘေကာလမှအဘေကာလမှဒီပါမီနီဟုဒီပါမီနီဟုမေလျှောက်ချခြင်းမေလျှောက်ချခြင်းယေရှုကယေရှုကကောင်းကင်နိုင်ငံတော်သည်ကောင်းကင်နိုင်ငံတော်သည်ယက်မြင်သောအရာ၌မတည်မြင်မြင်သောအရာ၌မတည်ဒီအရာ၌ကြည့်ပါဒီအရာ၌ကြည့်ပါထိုအရာ၌ကြည့်ပါဟုထိုအရာ၌ကြည့်ပါဟုပြောเสียအခွင့်မရှိကျောင်းကွင်းမရှိအကြောင်းမူကားအကြောင်းမူကားဘုရားသခင်ဤနိုင်ငံတော်သည်ဘုရားသခင်ဤနိုင်ငံတော်သည်တင်တို့ဤအထင်း၌တင်တို့အထင်းရှိသည်ဟုရှိသည်ဟုမိန့်တော်မူ၏မိန့်တော်မူ၏ပါရိရှဲတွေကသခင်ယေရှုစီမံလာမေးတာဘယ်လိုလူတွေလဲပါရိရှဲတွေဘုသူစီမံလာမေးလဲယေရှုစီမံလာမေးတယ်ဘာအကြောင်းလာမေးတာလဲဆိုတော့ဖယားသခင်ဤနိုင်ငံတော်အကြောင်းလာမေးတာဘာကြောင့်လာမေးတာလဲဖယားသခင်ဤနိုင်ငံတော်အကြောင်းလာမေးတာတမန်ချမ်းစာမှာနိုင်ငံတော်လို့ပြောရင်မတူညီတဲ့နိုင်ငံတော်တွေရှိတယ်ဖယားသခင်ဤနိုင်ငံတော်ဆိုတာရှိတယ်အဲ့ဒါ Kingdoms of God ပြီးတော့မှကောင်းကင်နိုင်ငံတော်ဆိုတာရှိတယ်အဲ့ဒါ Kingdoms of Heavenပြီးတော့မှာခရစ်တော်ဤနိုင်ငံတော်ဆိုတာရှိတယ်အဲ့ဒါ Kingdoms of Christ ပြီးတော့မှာနှစ်တထောင်နိုင်ငံတော်ဆိုတာရှိတယ်အဲ့ဒါက Kingdoms of Millennium အဲ့တော့ခုပါတီရှဲတွေလာမေးတဲ့နိုင်ငံတော်ကဘာနိုင်ငံတော်လဲဘုရားသခင်ဤနိုင်ငံတော်ဘာနိုင်ငံတော်လဲဘုရားသခင်ဤနိုင်ငံတော်အဲ့ဒါသိချင်မှတ်တာမြန်မာလူချမ်းသာမှာဘာသာပြန်လာအားနေတဲ့အတွက်စကလုံးနှမျိုးဖြစ်နေတယ်ဘုရားသခင်နိုင်ငံတော်ဖြစ်လိုက်ကောင်းကင်နိုင်ငံတော်ဖြစ်လိုက်အဲ့လိုဖြစ်နေတယ်English ကျမ်းစာမှာဖတ်ရင်တော့ Thou shalt the kingdoms of God kingdoms of God kingdoms of God ဘုရားသခင်နိုင်ငံတော်အကြောင်းပဲပြောတာအဲ့တော့ဘယ်သူတွေကလာမေးတာလဲ Parishion Parishion အဲ့တော့ဒီ Parishion ဆိုတဲ့လူတွေကဘုရားကိုယုံလားယုံတယ်ယုံလားယုံတယ်ပြည့်ညတ်တရားကိုစောင့်ထိန်လားစောင့်ထိန်တယ်စောင့်ထိန်လားစောင့်ထိန်တယ်စောင့်ထိန်တာမှာပြင်းပြင်းထန်ထန်စောင့်ထိန်တဲ့လူတွေအဲ့ဒါကြောင့် Pharisees လို့ခေါ်တာဒါပေမဲ့သူတို့ဘုရားသခင်ရဲ့နိုင်ငံတော်အကြောင်းမသိဘာကြောင့်မသိဘူးလဲဘုရားသခင်နိုင်ငံတော်တောင်းသခင်ရှုလာမြေကိုရောတဲ့ဘုရားသခင်နိုင်ငံတော်ကမှပြီပါလေကဘာကြီးကိုဘသူဖန်ဆင်းလဲဘုရားဘုရားသခင်ဖန်ဆင်းတယ်ဘသူပိုင်လဲဘုရားဆာရာကဘာကြီးကိုဘသူဖန်ဆင်းလဲဘုရားဖန်ဆင်းပြီးတော့မှဘုရားကကဘာပေါ်မှာလူကိုအုပ်ချုပ်ဖို့ထားတယ်ဟုတ်ပြီနော်လူကဒီကဘာအုတ်ချုပ်ဆိုပြီးထားတော့လူကဒီကဘာအုတ်ချုပ်ခွင့်ရလူဟာတာနဲ့လူကြီးဝပေါ့ဒါအဲ့ဒီလူကစာရနောက်ကိုလိုက်သွားတယ်လိုက်သွားတဲ့အခါမှာလူနဲ့အတူဒီကဘာတစ်ခုလုံးကစာရန်စီကိုရောက်သွားတယ်အဲ့တော့လက်ရှိဒီကဘာကြီးကိုဘသူပိုင်လဲလို့မေးရင်စာရန်ပိုင်တယ်အဲ့တော့စာရန်ကသခင်ယေရှုကိုလာစုံစမ်းတဲ့အခါဒီကဘာဘောကမင်းပါလို့ခြင်းလဲငါပြီးလို့ရတယ်လို့မပြောဘူးလားပြောတယ်ပြောလားပြောတယ်ဆုခရယနေ့ကလည်းဘူးမသိပါမသိရရင်စွတ်ပြောနေတာဘယ်သူပေးမှန်းလဲတိချာမသိပဲလေရတိုင်းစွတ်ပြောဘယ်သူပေးမှန်းလဲမသိဆိုတော့ဒီကဘာကြီးကိုဘယ်သူပိုင်လဲဘုရားစာရံဖန်ဆင်းတာဘယ်သူဖန်ဆင်းလဲဘုရားအဲ့တော့အဲ့ဒီစာရံပိုင်တဲ့ကဘာကြီးပေါ်မှာကျွန်တော်တို့ကမွေးလာခရီးရနေရတော့ဒီလိုယူဆတတ်တယ်ဖယားကြောင့်စောင့်လိုက်ရင်ဒါဘုရားသခင်ပိုင်တာဇီရီတည်ထားရင်စာရန်ပိုင်တာဆိုတော့ကျွန်တော်တို့တစ်ခါပခုတ်ကူမှာကျန်းစာတင်တော့ပြီးရောတင်တော့ပြီးတော့ပခုတ်ကူဆိုတာဟိုကျွန်တော်တို့ဒီပကံရှေးအောင်ရင်ကျင်းမှုနဲ့မြင်တဲ့နီးနီးလေးကို15မိနစ်ကာမောင်းလိုက်ရောက်သွားတာဟိုအဲကျွန်တော်လည်းသူပါတဲ့တပည့်တွေကအဲသူကသွားလေ့ကျင်တယ်သွားကြည့်ကျင်တယ်ဘာညာဘို့နီးတွေရောက်ခုရောက်တော့ဆိုတော့ကဲမင်းတို့သွားရင်လည်းကားယူပြီးသွားလိုက်ငါတို့နီးလေးကျန်းစာတင်မယ်ဆိုတော့မအားဘူးမလိုက်ဘူးငါရောက်လေးရောက်ခုတယ်ဆရာကားပြီးလိုက်တော့သူသွားကြအောင်သွားလေ့ကြအောင်သွားကြည့်တာဘို့လေဒါမှမဟုတ်ရှေးဟောင်းနေပြီဆိုတော့သွားကြည့်တာဘို့ကြောက်ကြည့်ပြီးထုံးစံတိုင်းပေါ်ကဆယ်ဖီတိုင်းချပြီးတော့ရဲ့တောက်တာတင်လိုက်ရောဒီကနေ့ကနေအောက်မှာကွန်မန့်ရေးရောပြောတော့ဧဝံဂေလိသွားတယ်ဆိုပြီးတော့စာတန်နေမြူရောက်နေကြတယ်ဟုတ်လားကျွန်တော်ဇေဒီစောက်ထားရင်ဘာလို့တင်လဲစာတန်ပိုင်တာဟာဘုရားကြောင့်စောက်လိုက်ရင်ဘုရားသခင်ပိုင်တာမဟုတ်ဘူးကဘာကြီးတစ်ခုလုံးကလက်ရှိဘသူပိုင်ရဲ့လို့မေးရင်စာတန်
အဲ့ဒါကိုပြောမယ်တချို့တွေကဒီလိုပြောတယ်မင်းတို့ဖះဖန်ဆင်းတယ်ဆိုရင်တဲ့ဘာဖြစ်လို့လူတွေကကွဲပြားနေတာလဲတဲ့ဖြူတဲ့လူတွေကဖြူမဲတဲ့လူတွေကမဲချမ်းသာတဲ့လူတွေကချမ်းသာဆင်းရဲတဲ့လူတွေကဆင်းရဲဟိုမှာချီအချိုးအပြတ်ဒုက္ခိတဉာဏ်ရင်မပြည့်တာတွေအဲ့ဒါတွေမင်းတို့ဖះဖန်ဆင်းလာတဲ့လူတွေမှာမိကုန်းရှိတယ်ပြောမယ်ဘုရားသခင်ဖန်ဆင်းတော့အဲ့ဒါတွေလုံးဝမရှိဘူးဖះဖန်ဆင်းတဲ့ကဘာ perfect စုံရင်သောကဘာဖြစ်တယ် hallelujah အာမင်အဲ့ဒါတွေအားလုံးကစာတန်လက်ထဲရောက်ပြီးမှဖြစ်တဲ့ကိစ္စဘုရားသခင်ဖန်ဆင်းတော့အဲ့ဒါတွေမပါဘူးအဲ့ဒါဘုရားသခင်နဲ့မဆိုင်ဘူးစာတန်လက်ထဲရောက်ပြီးတော့ဖြစ်တဲ့ကိစ္စအဲ့ဒါစာတန်ဟောမေးစာတန်လက်စကားပြောဘုရားလိုတာမဟုတ်ဘူးဘုရားလိုတဲ့ကဘာအားလုံးကောင်းတယ်ဘုရားဖန်ဆင်းပြီးတိုင်းဘယ်လိုပဲပြောလဲကောင်းတယ်လို့ပဲပြောမကောင်းဘူးလို့တခါမှမပြောဘူးအဲ့မကောင်းတဲ့ကိစ္စတွေစာတန်လက်ရောက်မှဖြစ်တာအဲ့တော့ဒီကဘာကြီးနဲ့တူလူကစာတန်စီရောက်သွားပြီဖယားဒီကဘာကိုမနှမျောဘူးသူ့တန်နဲ့တညီတဲ့ဖန်ဆင်းထားတဲ့လူတော့ဖယားမနှမျောတယ်ဒါကြောင့်အဲ့ဒီလူကိုပြန်ရယူဖို့ရန်သခင်ယေရှုခရစ်တော်ဒီလောကကိုဆင်းချလာခြင်းဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ကစာတန်ပိုင်တဲ့ကဘာကြီးပေါ်မှာမွေးလာတဲ့လူတွေတင်ချိုက်တဲ့မိသားစုတွေမှာမွေးလို့ရတယ်ခရိယံမိသားစုတွေမှာမွေးမွေးဗုဒ္ဓဘာသာမိသားစုတွေမှာမွေးမွေးဖယံမဲ့ဖယားမရှိဘူးလို့ယုံကြည်တဲ့မိသားစုတွေမှာမွေးမွေးဒါောင်းလဲဗုဒ္ဓဘာသာနဲ့ခရိယံနဲ့ပေါင်းပြီးတော့ဗုဒ္ဓခရစ်မိသားစုတွေမှာမွေးမွေးချိုက်တဲ့မိသားစုတွေမှာမွေးနော်ကျမ်းစာအရကမ္ဘာပေါ်မှာမွေးလာတဲ့လူတိုင်းဟာစာတန်ရဲ့မျိုးဆက်တွေသခင်ယေရှုဟာငါတို့ကဖယားမျိုးဆိုပြီးတော့မှအာဗြဟံမျိုးဆိုပြီးတော့မှလူမျိုးရေးမာနအပြည့်နဲ့နေတဲ့ဂျူးတွေကိုယောဟန်6မှာအပြတ်ပြောတာမင်းတို့ကတဲ့အာဗြဟံအမျိုးမဟုတ်ဘူးတဲ့တင်တို့အဘစာရန်ကနေဆင်းသက်တာဒီလိုပြောတာတယောက်စာရန်ပိုင်တဲ့ကဘာကြီးပေါ်မှာကျွန်တော်တို့ကစာရန်ရဲ့မျိုးဆက်တွေဖြစ်နေမွေးလာတာဒါပေမဲ့အဲ့ဒီလူကသခင်ယေရှုခရစ်တော်မိမိကယ်တင်ရှင်လို့သိမြင်ပြီးတော့ဒီလူရဲ့အသက်တာတွေကိုခရစ်တော်ရောက်လာတော့မှအဲ့ဒါကျွန်တော်တို့ရဲ့အแทးမှာဖယားသခင်ရဲ့နိုင်ငံတော်လာတည်ခြင်းဖြစ်တယ်။အာမင်။အာမင်။အဲ့တော့ဖယားသခင်ရဲ့နိုင်ငံတော်ဘယ်မှာတည်မလဲ?ကျွန်တော်အแทးမှာ။ဖယားသခင်နိုင်ငံတော်ဘယ်မှာတည်မလဲ?ကျွန်တော်အแทးမှာ။ဘယ်မှာတည်မလဲ?ကျွန်တော်အแทးမှာ။အဲ့တော့တင်းအသက်တာတွေကိုခရစ်တော်ရောက်လာခြင်းကဘာလာတည်တာလဲ?ဖယားသခင်ရဲ့နိုင်ငံတော်လာတည်တာ။တည်နေပြီလား?တည်နေပြီ။ทีเนบีล่ะทีเนบีทีเนบีล่ะทีเนบีทีลุนี้บีล่ะทีเนบีทีลุนี้บีล่ะทีเนบีทีเนบีနိုင်ငံတော်ทีลุนี้บีครับทีเนบีทีเนบีเอาล่ะสอทีลุนี้บีล่ะทีเนบีล่ะทีเนบีครับโหနိုင်ငံတော်ตีถองบาสิดอล่ะตีถองบาสิดอဆိုရင်မထောင်သေးလို့ဗောทีเนบีล่ะทีเนบีทีเนบีล่ะทีเนบีทั้งหมดแล้วเนี่ยနိုင်ငံတော်ရှာနေတော့ล่ะฮะโหล่ะไม่ตื่นได้อยู่ล่ะตื่นพี่มิล่ะตื่นพี่มิล่ะไม่ใช่ดิไม่ตื่นได้อยู่ล่ะตื่นพี่มิล่ะตื่นพี่มิดีโหลมั้งล่ะกูรอกูจะนึกจูซาอยู่ผู้ชาชาเลยอ่ะไม่ตื่นได้อยู่เฮ้ยชาเลยล่ะไม่ตื่นได้อยู่ล่ะตื่นพี่มิล่ะตื่นพี่มิตื่นพี่มิเอาล่ะพยาสีโหลาเลยล่ะไม่อยากได้อยู่ล่ะอยากพี่มิเยชูท่านโดจะนอนลาดีเวลานี่ล่ะไม่อยากได้อยู่ Jesus I come ဆိုတော့ရောက်ပြီမရောက်သေးဘူးလားလာနေတော့လားပါလေပြောရောက်ပြီရောက်ပြီအာမင်အာမင် Jesus I come or I arrive ရာဆိုတော့ပြန်လို့ကပါလေအဲ့တချင်အာရဘာရချီးမောင်းပြီဆိုတော့ကဆိုနေတဲ့အသက်တာတော့ခံစားရဖခင်မေးဖို့မေးရဇော်သူလေးမင်းငါစီမရောက်သေးဘူးလားစဉ်းစားတာအမဟုတ်ဘူးကျွန်တော်ကရော့စီရောက်လာတော့ကြာပြီ1989လေးကကျွန်တော်ရောက်လာဒါဆိုမင်းဘာကိစ္စငါစီလာနေတာပဲဟာလေသဘောပေါက်သွားမှမဟုတ်ဘူးဒါမရောက်သေးတဲ့လူတွေဆိုဖို့ပဲကျွန်တော်ပြန်လေ့လာကြည့်အဲ့ဒီတချင်းကိုရေးဆက်ပြီးတော့သုံးဆွဲတဲ့လူတွေကမမှားဘူးအချိန်လုံးကတရားဟောပွဲကြီးတွေမှာဧဝံဂေလိတရားဟောပြီးတဲ့အခါနောက်က choir အဖွဲ့ကဆိုပြီးတယ်အဲ့ဒီအချိန်မှာဆရာ order ကိုခေါ်တာပေါ့
ဒီနေ့ယေရှုခရစ်တော်မိမိကယ်တင်ရှင်ရဲ့ယုံကြည်မဲ့လူတွေထွက်လာခဲ့ပါထွက်လာခဲ့ပါထွက်လာခဲ့ပါအော်တော်ကိုခေါ်တဲ့အချိန်မှာနောက်က choir group ပါဆိုပြီးလေယေရှုတန်တို့ဂျေနိုလာဒီဆိုတော့သူတို့ကမှန်လေကျုပ်တို့ကဘုရားကျောင်းထဲမှာဆက်လာနေတာအဲ့တော့တင်ရရှာနေတော့လားတွေ့ပြီလားတွေ့ပြီနိုင်ငံတော်တည်ထောင်ပါစေတော့လားတည်ပြီလားတည်ပြီအာမင်အာမင်ဒါကျွန်တော်အမြဲတမ်းပြောတယ်ယေရှုကိုသိတာလားယေရှုခရစ်တော်သင်တဲ့အတူရှိတာယေရှုခရစ်တော် Do you know Jesus or do you have Jesus ယေရှုကိုသိတာလားယေရှုခရစ်တော်သင်တဲ့အတူရှိတာသိတာလားရှိတာလားရှိတာသိတာလားရှိတာလားရှိတာပိုက်ဆံအကြောင်းသိုံနဲ့ဈေးဝယ်လို့ရလားမရဘူးမရဘူးဘာလို့မရရှိမှရတယ်ဒါပိုက်ဆံအကြောင်းသိတာနဲ့ပိုက်ဆံရှိတာတူလားမတူတူလားအဲ့လိုပဲခရစ်တော်အကြောင်းကိုသိတာနဲ့အသက်တာတော့ခရစ်တော်ရှိတာမတူဘူးကျွန်တော်ကဖះကြောင်သုံးကြောင်ချားမှာနေခဲ့ဘူးတယ်ဆိုတော့ကျွန်တော်အိမ်ရနေပြီးတော့တပည့်ကိုထွက်သွားရင်ကျွန်တော်တက်တက်ကြောင်အထက်ကနေကမာယူအဲ့ဒီဘေးမှာဆေးရုံကက်စင်းဆိုပြီးဖះကြောင်ရှိတယ်ပြီးတော့ကျွန်တော်အိမ်ရတပည့်ကိုထွက်လို့ရှိရင်နည်းနည်းလေးသွားလို့ရှိရင် Holy Cross ဆိုပြီးအင်္ဂလိပ်ကဖះကြောင်ရှိတယ်ပြီးတော့ကျွန်တော်တို့လမ်းရဲ့တစ်ဖက်ချမ်းကရန်ကုန်တက္ကသိုလ်ကျောင်းဝင်ဆိုတော့အဲ့ထဲဝင်သွားလို့ရှိရင်ယုဒသင်ဖះကြောင်ရှိတယ်ချက်စင်ချက်ရှိတယ်ဆိုတော့นี่ชื่อแองกลิกันอาซีต้องจองจ้ามาทีมามาเนี่ยเตียวมาอยู่อังกฤษมโหสรแล้วก็ตอนนี้มีเยซูคริสต์ตัวที่ลาลงมีข้างเงินเลยอ่ะติดเลยกิโลเวคริสต์มาสสีบาริแล้ววนไปแล้วยอมิวบาญาบ่นี่ถ่ายลาตะเกยจิ๊กแฟนนี่ปองติลาลงมีติแต่อัตตกาเราไม่ชื่อแล้วมวยกระเดะติลาล่ะแล้วขึ้นไหนကျွန်တော်ကလေးမွေးတဲ့အခါသမီးရလာတဲ့အခါကလေးမွေးတော့လင်းလာဆိုလို့ရှိရင်သံကောင်းဆင်းလို့ပါပြီ။ဟုတ်ပါ။အဲ့တော့ယုံကဦးသောသူလင်းခင်ဗျားသမီးနာမည်ဘယ်လိုမှတ်ပါလဲ။နင်းသောသူအဖေနာမည်သောသူလင်းကိုယ်ကွယ်သည့်ဘာသာခရစ်ယာန်ဘောဖေးရသိအောင်ဆရာလေး။ဒီကလေးကဘာသိလဲ။ဘာသိလဲ။ဘာမှမသိဘူး။ဒါပေမဲ့ဆင်းရင်းထဲမှာတော့သူ့ကိုဘာဖြစ်လဲသတ်မှတ်လိုက်ပြီလေ။ခရစ်ယာန်ခရစ်ယာန်သတ်မှတ်သမီးအဖေလေးသမီးကိုခရီးရန်ဖြစ်နေထည့်လိုက်မယ်နော်။ဘာကြောင့်တိုင်နေသေးလား။တိုင်ပြီးလို့လည်းမရဘူးလေ။ခရီးရလေးလောက်ပဲရှိသေးတာလေ။ဟုတ်ပါ။အဲ့တော့သကောင်စီးရတော့ဒီသမီးဒီခေါင်းစီးရခုံးကတိပါတော့ဆိုပါလေ။ခရီးရ။ तू ဘာသိလဲ။ဘာမသိဘူး။အဲ့ဒါဘာမှမသိတဲ့ခရီးရလို့ခေါ်တယ်။ဟုတ်ပါ။အဲ့ဒါနည်းနည်းကြည့်လာတဲ့အခါကျတော့တခြားသင်ပြီးတော့သခင်ရှုနော်မှတ်ထားနော်။ရွေးမလို့နော်အဖေနော်လူကြတဲ့အချက်မခွင့်နဲ့နော်အဲ့တော့ကျွန်တော်သမီးကချိန်တဲ့အချိန်တရင်တို့မေးအဲ့ဒီအချိန်တော့လှုပ်တော့ဟဲ့ထောင်းသားငင်းဘောင်းယုံလာလဲအဖေရှုယုံလာပါသူဖြစ်နေတယ်ဘာလို့ယုံလာလဲအဖေကြောင့်လို့ဆိုတော့အဲ့ဒါမျိုးတွေရတယ်ဘရားလူကျင်တာမဟုတ်ဘူးအဲ့တော့သိလားလို့မေးရင်တည်တယ်သိလားတည်တယ်တိဘောမဟုတ်ဘူးတင်းရက်သက်တာလည်းမရှိဘူးဖြစ်အာမင်အာမင်အီမန်နွေလာအိမေအာမင်ကျွန်တော်တို့ရဲ့သူအစီအစဉ်ရှိတော်မူသောဘုရားအဲ့တော့တင်းအသက်တာတွေကိုခရစ်တော်ရောက်လာခြင်းဟာတင်းအသက်တာတွေမှာဘုရားသခင်ရဲ့နိုင်ငံတော်လာခြင်းဖြစ်တယ်ဟာလေလုယအာမင်အဲ့တော့နိုင်ငံတော်တည်နေပြီလားတည်နေပြီတည်နေပြီလားတည်နေပြီဒါဆိုရင်တင်းကဘုသူ့နိုင်ငံတော်သားလဲဘုရားသခင်ဤနိုင်ငံတော်သားသူနိုင်ငံတော်သားလေဘုရားသခင်နိုင်ငံတော်သားသူနိုင်ငံတော်သားလေဘုရားသခင်နိုင်ငံတော်သားသူဘယ်နာလို့ပြောသင်ကဘုရားသခင်ရဲ့နိုင်ငံတော်သားဖြစ်တယ်လို့ဘုရားသခင်နိုင်ငံတော်သားဖြစ်တယ်ဘာဖြစ်လဲအဲ့တော့နိုင်ငံသားမှာနိုင်ငံသားရဲ့အခွင့်အရေးဆိုတာရှိတယ်နော်နိုင်ငံသားမှာနိုင်ငံသားရဲ့အခွင့်အရေးဆိုတာရှိတယ်ကျွန်တော်တို့ရင်တော့ဒါတွေမသိဘူးဗျာဘာလို့ဒီလိုပဲနေကြတော့နိုင်ငံသားအခွင့်အရေးပါကျွန်တော်ပဲသိမှာနော်ဟုတ်ပြီလေ။ကျွန်တော်ရုပ်ရှင်ကြည့်တဲ့အခါလေကျွန်တော်ရုပ်ရှင်တော့စိတ်ဝင်စားရုပ်ရှင်ကြောင့်ပြောမှာနော်။ရုပ်ရှင်ကြည့်တဲ့အခါရုပ်ရှင်ကမင်းသားကားမောင်းလာပြီးတော့ဓာတ်စီစံရောက်တဲ့အခါကျတော့ဟဲ့တားရပြီးတော့မှဓာတ်စီကိုထည့်ရုပ်ရှင်ကမှချိဓာတ်စီစံကဆိုင်လုံးမှာလူကတစ်ယောက်ပဲရှိတယ်အလုံးသမားတစ်ယောက်ပဲရှိတယ်တကယ်မဆက်မသိတဲ့လူပေရှာတစ်ယောက်ပဲရှိတယ်
ဆိုတော့ချီလို့ရုပ်ရှင်ချီလို့အော်ဒါရောလို့ရုပ်ရှင်နေမှာမဟုတ်လို့လို့လူတွေအများကြီးထည့်ရရင်ပတ်စံပုံမှာဆိုလို့ဒါရိုက်တာချွေတာထားတယ်လူကျော်လို့စိတ်ခဲ့ထင်တာလေ။ဟောကျွန်တော်တို့မြန်မာပြည်ရက်စီဆိုင်ဆိုလို့တယောက်ဖဲမဟုတ်ဘူး15အောင်လောက်လို့လို့လား။မန်နေဂျာတယောက်လက်ထောက်မန်နေဂျာနှစ်ယောက်နော်စီဖဲတာတယောက်ပတ်စံသိမ်းတာတယောက်ပြန်လာအန်းတာတယောက်ဆိုတော့စီပတ်၄ခုလောက်ရှိ15အောင်လောက်လို့ဆိုတယ်။ဆိုတော့ရုပ်ရှင်မှာကြည့်တော့ဟာဒီကစီပတ်6ခုလောက်ရှိတယ်စလို့ဆိုင်လေးရှိတယ်အော်အဲ့ဒီဘုံလုံးကတယောက်ဝဲဆိုတော့အာအော်ဒါရုပ်ရှင်ထဲမှာဒါရိုက်တာလူတွေအများကြီးထည့်ရရင်ပတ်စံကုန်မယ်နေသားကတွေအများကြီးပေးရဖို့လို့လူလျှော်တာလို့ထင်တာနော်ဆိုတော့ဒီမဲ့တိုင်းပြည်တကယ်လာတဲ့ခါကျတော့ဩဟုတ်တယ်တို့ရက်စီဆိုင်ကတယောက်ပဲရှိတယ်နော်ကျွန်တော်ရက်စီဆိုင်က15အောင်လောက်လုပ်လို့တော့မတူဘူးဟာအဲ့ဒါကရုပ်ရှင်ကြည့်ရုပ်ရှင်ထဲမှာမင်းသားနဲ့မင်းသမီးခီးသွားရင်းနဲ့မင်းသမီးကတနတ်ချီစားမှန်သွားတော့မှာဆိုတော့ဆရာဝန်လည်းမရှိမိလည်းမရှိတို့ရက်ခီးသွားရင်းနဲ့တခြားတိုင်းပြည်မှာခီးသွားရင်းနဲ့အဲ့ဒါနဲ့မင်းသားကတယ်လီဖုန်းလိုက်ရှာပြီးတော့တယ်လီဖုန်းတွေ့တဲ့အခါသူ့ရဲ့ American Embassy ကိုဖုန်းဆက်ဆက်ပြီးတော့မှငါမိမဒဏ်ရာရတယ်အရေးကြီးတယ်အရေးပေါ့ Husky ရရင်လွတ်ပေးမဟုတ်ရင်ပါသွေးလုံးကြီးတည်သွားမယ်ဘုရားကပြီးမင်းတို့ကပါလေငါတို့ American နိုင်ငံသားတွေတို့ဒုက္ခဖြစ်နေရဟာတန်ရုံကရရင်လွတ်ပေးရကျွန်တော်ရုပ်ရှင်ထဲမှာကြည့်ပြီးတော့ဟန္တာရုပ်ရှင်လို့ပါလို့တကယ်တော့သူ့နိုင်ငံသားကိုဒုက္ခဖြစ်ရင်တန်ရုံကတော်ဝင်ယူလေအဲ့ဒါဘသူရဲ့အခွင့်အရေးလဲဆိုနိုင်ငံသားရဲ့အခွင့်အရေးမဟုတ်ဘူးကျွန်တော်တောင်းလို့မရဘူးလေဟိုခီးသွားရင်လည်းကျွန်တော်ကင်းပြည်တယ်မှာအေးငီလေးတော့လှုပ်ပြီးတော့ရမှာရမှာမရဘူးလေအဲ့တော့ကျွန်တော်ကနိုင်ငံသားရဲ့အခွင့်အရေးတော့ကျွန်တော်မသိဘူးဒီလိုပဲနေတာဟုတ်ပါတကယ်တော့ तू ကပြောချင်တာဒီရုပ်ရှင်ရိုက်ပြတာနိုင်ငံသားမှာအခွင့်အရေးရှိတယ်မင်းပင်နေရာရောက်နေရောက်နေမင်းဒုက္ခဖြစ်ရင်မင်းကတော့လိုက်ပြီးတော့ကူညီရမယ်ကဲရမယ်ဆိုတာနိုင်ငံသားရဲ့အခွင့်အရေးဆိုတဲ့သဘောကိုပြောတာအဲ့တော့ဩစတြေးလျနိုင်ငံသားဖြစ်ဩစတြေးလျနိုင်ငံသားရဲ့အခွင့်အရေးရှိတယ်အမေရိကန်နိုင်ငံသားဖြစ်အမေရိကန်နိုင်ငံသားရဲ့အခွင့်အရေးရှိတယ်မြန်မာနိုင်ငံသားဖြစ်မြန်မာနိုင်ငံသားရဲ့အခွင့်အရေးစပြီးတော့ခုရှိလာပြီအာမင်အာမင်ဥစ္စာရှိလာဘုဒ္ဓလုံးကကျွန်တော်အိမ်မိပြက်မိပြက်တော့ကျွန်တော်မြန်မာနဲ့ဖုန်းပြောတော့မြန်မာပြောကိုကြီးတဲ့မိသားယုံလက်စီယုံဖုန်းဆက်တယ်အဲငါတော့ဆက်ငါ့ကိုဆဲပြလိုက်မှာမဟုတ်ဆက်သားမှာရတယ်ဖုန်းနံပါတ်ပို့လိုက်မယ်ကျွန်တော်ကျွန်တော်ဖုန်းနံပါတ်ပို့အဲကျွန်တော်ဆက်ကြောက်ကြောက်နဲ့ဆက်တာဆက်ဟိုဘက်ကဖုန်းထူးတယ်ဟုတ်ကဲ့ကျွန်တော်တို့အင်းစိန်ရင်လက်စီယုံရပါအေးကျွန်တော်တို့လမ်းမှာမိပြက်နေလို့ဟာဟိုဘက်ကလည်းကျွန်တော်ချက်ချင်းလေအကိုတဲ့စိတ်မပူပါနဲ့ခင်ဗျာတဲ့나이ဝဲအတွင်းမှာပြန်လာပါမယ်တဲ့အခုတင်းငုံဘုံမှာဘာဖြစ်လဲဆိုလည်းမသိဘူးအပြင်မဲ့အဖွဲသွားနေပြီခင်ဗျာတဲ့စိတ်ချပါခင်ဗျာ나이ဝဲအတွင်းပြန်လာပါမယ်ဟာကျွန်တော်ရေးလဲကျင်တယ်ကွာအကြည့်လဲကျင်တယ်တခါတော့ပြန်မပြင်ဘူးတဲ့ဆိုဟာကျွန်တော်လည်းဖုန်းချတော့ကျွန်တော်မင်းမလေးယောက်ျားဘာပြောလဲမိမလိုက်လဲနေငါကျင်တယ်မိမလိုက်လဲနေငါကျင်တယ်တို့တော့တော့တင်တာတကယ်တော့ဒါကျွန်တော်တို့သိရမယ်ပြောရမယ်ဆိုတချင်တော့ကျွန်တော်မသိခဲ့ဘူးနော်မသိခဲ့ဘူးဒါပေမဲ့သိလာတယ်ဒါအခွင့်အရေးနိုင်ငံသားတယောက်ရဲ့အခွင့်အရေးအဲ့တော့နိုင်ငံနေနိုင်ငံနေနိုင်ငံနေမှာနိုင်ငံသားရဲ့အခွင့်အရေးရှိသလိုပဲဒီနေ့တင်တဲ့ကျွန်တော်ကဘုသူ့နိုင်ငံတော်သားလေဖခင်နိုင်ငံတော်ဖခင်ရဲ့နိုင်ငံတော်သားဟာလေလုယာအာမင်နိုင်ငံနေမှာကအစိုးရအပြောင်းလဲဖြစ်ရင်အခွင့်အရေးတွေပြောင်းနိုင်တယ်အိုဘားမာပေးမိမယ်ထရမ့်မပေးချင်မပေးမှာပြန်ပိတ်နော်ပြန်ရုပ်ဖိတ်မှာညာလာဘယ်လိုလုပ်ပါအဲ့တော့အစိုးရပြောင်းလဲမှာအခွင့်အရေးပြောင်းနိုင်တယ်ဖယားသခင်ရဲ့မြစ်တာကျွန်တော်တို့ပေါ်ပတော့ပြောင်းအာမင်အာမင်အာမင်အဲ့တော့တင်းနဲ့ကျွန်တော်ကဘုသူ့နိုင်ငံတော်သားလဲဘုရားနိုင်ငံတော်သားဘုသူ့နိုင်ငံတော်သားလဲဘုရားနိုင်ငံတော်သားဒါကြောင့်တင်းတဲ့တာထဲမှာလောကမြေကြီးမှာတင်းကအမေရိကမှာရှိနေတာဖြစ်နိုင်တယ်ဩစတြေးလျမှာရှိနေတာဖြစ်နိုင်တယ်မြန်မာပြည်မှာရှိနေတာဖြစ်နေတယ်စင်ကာပူရှိနေတာဖြစ်နေတယ်ဒါပေမဲ့တင်တဲ့ကျွန်ုပ်ကဘုသူ့ရဲ့နိုင်ငံတော်သားလဲဘုရားနိုင်ငံတော်သားအဲ့ဒီဘုရားခင်နိုင်ငံတော်သားဖြစ်ခြင်းနဲ့နော်နိုင်ငံသားဖြစ်ခြင်းနဲ့နိုင်ငံသားရဲ့အခွင့်အရေးကဘတော့မှမဆုံးရှုံးနိုင်ဘူးအာမင်အာမင်အခုဒီလိုသတင်းမှာကျွန်တော်တို့တွေ့ရပြန်ပို့လိုက်တယ်ဟုတ်လားအမေရိကကိုရောက်ပြီးတော့မှအခုနောက်သတင်းတစ်ခုဆိုလူကတိုးလာပြီပထမ28ခုနှစ်ယောက်စရေးတယ်28ယောက်ရေးတယ်အခု40ကျော်ဖြစ်လာပြီဟောဒါပေမဲ့ဘုရားခင်ကတော့သူ့ရဲ့နိုင်ငံသားဖြစ်ကဘတော့မယုတ်သိမ်းဘူးဟာလေလုယာအာမင်ပြီးတော့မှဘုရားရဲ့မြစ်တာဘတော့မှကျွန်တော်တို့ပေါ်မှာမပြောင်းဘူးအာမင်အာမင်အဲ့တော့သင်သက်တာတွေမှာအစပြုတဲ့ဘုရားယေရှုခရစ်တော်ရောက်လာခြင်းသည်
သင်ရသက်တာတော့မှာဖယားကအစပြုခြင်းအဲ့ဒီအစပြုတဲ့ဖယားသင်ဘဝရဲ့ဘယ်အထိချမ်းစီရှိလဲအဆုံးကြီးအဆုံးကြီးချမ်းစီရှိတယ်ဟာလေလုယာရှင်မသက်633ပါပြောတယ်အာဘုရားကြီးနိုင်ငံနိုင်ငံတော်နည်းချောင်းမချင်းပြရလို့ကဲကဲဒီစားလို့ပြောဆိုအောင်ဘုရားခင်ကြီးဘုရားခင်ကြီးနိုင်ငံတော်နဲ့ဖြောင်းပချင်းတရားကိုရှင်းဥစွာရှာကြလို့နောက်မှအထွေအရာများကိုထပ်၍ပေးတော်မူလတန်ဘုရားခင်ကြီးနိုင်ငံတော်နဲ့ဖြောင်းပချင်းဖြောင်းပချင်းတရားအင်္ဂလိပ်လိုက Kingdoms of God and His Righteousness သူဤဖြောင်းပချင်းဆိုဘုရားရဲ့ဖြောင်းပချင်းကိုပြောတာဖြောင်းပချင်းတရားမဟုတ်ဘူးအဲ့တော့ဘုရားသခင်နိုင်ငံတော်ကိုတဲ့ရှေးဥစွာရှာမှာတော့တင်ရရှာနေတဲ့လူလားတည်နေတဲ့လူလားတည်နေပါလေအဲ့ဒီကျမ်းတက်ကကျော်ဘာလို့ခိုင်းတာလဲရှာခိုင်းတာရှာခိုင်းတာရှာခိုင်းတာတော့ဒီရှာဖို့လိုသေးလားလိုသေးလားမှန်ပါဘူးကဲဒီထဲမှာ American citizen ဖြစ်ပြီးတဲ့လူလက်ထောင်ကြီးကျေးဇူး American citizen ဖြစ်ပြီးတဲ့လူတယောက်စီကိုဟုတ်လား citizen လျှောက်ဖို့အတွက်ဖြည့်ရမယ့် form တွေရောက်လာရင် तू သုံးဖို့လိုသေးလားလိုလားမလိုဘူးဒီ form တွေ तू ကမလိုဘူးဟုတ်ပြီနော် तू ကလိုအပ်နေတဲ့လူကိုပေးလိုက်ဖို့ပဲအာမင်အာမင်အာမင်အဲ့တော့ဘုရားသခင်နိုင်ငံလုံးနဲ့ပြောင်းမယ့်နေရာကိုရှင်းဥစွာရှာစွာသင်ရတွေ့နေပြီလေသင်ရလိုက်ရှာနေတဲ့ဖွင့်မဟုတ်ဘူးမတီသေးတဲ့လူတွေကိုသင်ကအဲ့ဒါ pass လုပ်ပေးရမှာ။အာမင်။ပို့ပေးရမှာ။နေသက်တာထဲမှာတော့ခရစ်တော်ကိုရပြီးတော့ဘုရားနိုင်ငံတော်သားဖြစ်ဖို့အရေးကြီးတယ်။နိုင်ငံတော်သားဖြစ်သွားရင်နင်ဘာမှပူစရာမလိုဘူးနော်။သင်လိုတာတွေဘုရားဖြည့်ဆည်းပေးမယ်အာမင်။အာမင်။အဲ့တော့နိုင်ငံသားလို့ပြောတဲ့အခါနိုင်ငံသားကိုနိုင်ငံတော်ကတာဝန်ယူလား။ယူရတယ်။ယူလား။ယူရတယ်။ယူရတယ်။နော်။တချို့လဲနိုင်ငံတော်ကတာဝန်ယူမှန်းသိလို့အလွဲသုံးနေလူတွေလည်းရှိတာပဲ။အလွဲလုံးနေလူတွေလည်းရှိတယ်။ဒါပေမဲ့နိုင်ငံတော်တော့သူ့နိုင်ငံသားဖြစ်တဲ့အတွက်တာဝန်ယူလားယူလားယူတယ်အဲ့ဒီလိုပဲတင်တဲ့ကျွန်တော်ရဲ့အသက်တာကိုလည်းဖယားနိုင်ငံတော်သားဖြစ်တဲ့အခါဖယားသခင်ကတာဝန်ယူတယ်အာမင်အဲ့တော့နိုင်ငံတော်နဲ့ပြောင်းမချင်တရားကိုရှေးဥစွာရှာကြလို့နောက်မှထူရံမြောက်ထပ်၍ပြီးတော့မူလတဲ့ဒါပေမဲ့ကျွန်တော်တို့ကအမြဲတမ်းဒီချမ်းစာနဲ့ဘယ်လိုပြောခံရလဲဆိုရင်တခုခုလုံးလို့အဆင်မပြေရင်เนี่ยนายมันไม่เอามาชื่อชื่อซอมไม่ช่าล่ะนี่พญาไปลุกไปมั้ยเอ้าเนี่ยพญามาอุตส่าห์ไม่ไปล่ะเนี่ยพญาอุตส่าห์ไปเลยอุตส่าห์ไปพญาเลยไม่เปลี่ยนอุตส่าห์ไปมาบ่ดิโลซินซ่าเลยโลกเมียจีมาเราม้วยได้ตาทมิฤชื่อไอ้คลีเนี่ยเราอุตส่าห์ไม่ไปดอกกูตูรู้เบิกอุตส่าห์ไปได้มาเราเบิกช่วยจีสู้หลูเราไม่ผิดกูตูรู้อุตส่าห์ไม่ไปได้บิเมเราอุตส่าห์ไปล่ะပေးတယ်ပေးလားပေးတယ်သူတို့ဘက်ကဦးစားပေးလို့ကျွန်တော်တို့ဘက်ကပြန်ပြီးဦးစားပေးတာမဟုတ်ဘူးဟုတ်ကျွန်တော်သမီးတွေဆိုလေဟောအိမ်မှာတွေ့သလားမမင်းနဲ့ဟုတ်ဒီနေ့ပါရှိအကုန်စားပြီးကိုစဉ်းစားဟုတ်ကျွန်တော်သမီးတွေရှိအကုန်စားနေငါ့ဆရာပြန်လာမှချန်ထားမှာညာဆိုတော့ကျွန်တော်တို့ကျွန်တော်သမီးတွေဈေးသွားကန်ပြီးလေယောက်ျားပါစားခြင်းဟာဒီနေ့အပြောင်းလဲလေးပေါ့อีจาคุณเนี่ยละเผ็ดอยู่เวลาซะมาอีจาคุณละเผ็ดตู่ซะตะเกียบเราจะกาแฟตอกนะตะคาลีอเปียงเล่บ่อีจาละเผ็ดเวลาซะมาเราจะซื้อได้ซี้ตัวเองเนี่ยตูก็ตู่บ่ซ่ารอไอ้มาเราตะมี้ตัวเองชื่อซะ4หยกซาบ่ละเผ็ดเนี่ยอีจาคุณ4จ้องน่ะเวลาเวลาสิมาเราตะมี้ทุ้ยซ้ออ่ะบอดักก็นี่ซิ้นล่ะซิ้นล่ะแล้วก็บอกว่าตะมี้หูมาอีจาคุณเนาะแล้วบอกพี่แล้วเราซื้อได้อ่ะพอตัดล่ะเอาบ่ล่ะครับแค่เราซ้ําหมดซิ้นล่ะแต่คาเจอ4จ้องลงเปียงว่ะอะไรเนี่ยอีจาคุณก็ตัดถ่ายเนี่ยแล้วตัดดิသာလည်းဒီလေ။ဒီကြောင်လို့ဆိုလို့လေ။တယောက်ကြောင်လေလို့ပြောလေ။သုံးသုံးတော့မပြောဘူး။ဘယ်လိုလဲ။ဘာမှမနေဘူး။သုံးသုံးတော့ပြောမှုတယ်က။ဘယ်လိုတရားမလို့လေ။လေးယောက်ရှိတာလေ။ဟုတ်ပါလား။လေးယောက်တောင်းပါဘာ။အကုန်တွေလိုက်တာ။ဒါမဲ့ဆိုတော့သုံးသုံးတော့မပြောဘူးလေ။ဆိုတော့ဒီတောင်းမှမလို့လေ။ဒါအိမ်မှာကျွန်တော်သမီးတွေကိုဂျေဇုရှင်လို့ခေါ်တာ။ဂျေဇုရှင်လေးပြရမှာနော်ယေရှုရှင်လေးစာချက်အောင်ယေရှုရှင်လေးမြေမြလုံးမြေမြလုံးကြောင်းနေကြီးနေပြီယေရှုရှင်တကယ်ယေရှုရှင်အစ်စ်ကတော့ဒီတိုင်းပြရကလေးလုံးဝမထီရဘူး
ကျောင်းလို့ကြည့်ရတယ်။တက်တာတက်သွားပြီ။ပြောရင်တော့ပါလေ please အဲဒီကယေရှုပြည့်ရဲ့။ဒါဒီကောင်ဒီမှာယေရှုရှင်ဆင်။တို့တိုင်းမိပါလို့ရောင်ရက်ပြီးခေါက်လိုက်လို့မရဘူး။တက်တာတက်မယ်။ဘုမနေမှာရညင်နေလေ။ဘာညာ။ညင်နေဆိုကပ်ပြီးတော့အမေကဆွဲလာလိုက်။အညင်။ဒီမှာလို့မရဘူး။ဘုံဆက်မလို့။ဟုတ်လား။ဒါဒီမှာကလေးတွေကယေရှုရှင်အစ်စ်တွေ။ဟုတ်။အဲတော့ပြောနေတာကသားသမီးတွေကမိဘကိုဦးစားမပေးတတ်ဘူးနော်။ဒါပေမဲ့မိဘကတော့ဦးစားပေးလား။ပေးတယ်။ပေးလား။ပေးတယ်။အဲ့တော့မြေကြီးဟောမိဘကကောင်းကင်အဖဒီထက်တာလေလို့ပြောတယ်ဟာလေလုယ။အာမင်။မြေကြီးဟောမှာရှိတဲ့မိဘတွေကတဲ့ကိုကအစိုးဖြစ်ရင်တော့မှသားသမီးကိုအကောင်းပဲပေးခြင်းနဲ့တဲ့။လို့ပြောတယ်။ကောင်းကင်အဖဒီထက်တာလေတဲ့။ကျွန်တော် church မှာတက်တဲ့ညီမလေးနှစ်ယောက်ရှိတယ်သူတို့ဖေကလုံးဝလာမတက်ဘူးသူဖေကတေဝင်ကြီးတို့ပြောနေတာပဲတခြားမပေါက်သေးဘူးမီယိုပလာခရံပေါ့တောက်လဲတောက်တတ်တယ်ငင်းငင်းမဟုတ်ဘူးမြင်းများတောက်တယ်ငင်းနေဘဘတောက်တတ်တာမဟုတ်တခြားတောက်တတ်တာအဲကလေးမလေးကဘာပြောလဲဆိုလို့ဆရာအပါလေဖေကเจ้าမှမလာတာနော်လေဖေကเจ้าကြီးနင်းတော့တယ်သမီးတို့သူတတိပေးပြီလေဟဲ့ငင်းတို့မပြင်းသေးဘူးလားနောက်ကြမယ်နော်ตั้วจ๋าโหลนี่แม้ตั้วตะดิเปียดิอีหลอมมาเลยตะมีเนี่ยเทซองเตตูแลเยสั่นตัวมันละมันละเนาะตะมีโหลโหลลงว่าเพียงไม่เป็ดเสียอูเนี่ยเอ๊ะอะนี่เพียงจ้างสารเนี่ยไก่เลยโกอ่ะก็อซูผิดล่ะตาตะมีโหลอกาวเมลั้นอยู่จ้างสารเนี่ยโหลไก่เออตีนโนสีมาเด้ม่งต้องหินจอกแท้ไปเด้มิบะสีล่ะงาต้องหินมวยไปเด้มิบะရှိလားမရှိဘူးမလားတဲ့ကိုကအစိုးဖြစ်ရင်တော့မာတဲ့သားသမီးတို့အကောင်းပဲပြီးတယ်တဲ့အဲ့ဒါလောကမြေကြီးကမိပါတဲ့ကောင်းကင်အဖအတော်ဓိဋ္ဌက်တာတယ်လို့ပြောတယ်ဟာလေလုယာအဲ့တော့လူမိမတော်မှာသားသမီးတွေကကိုယ့်ကိုဦးစားမပေးတတ်ရင်လေကိုကတော့သူ့ကိုဦးစားပေးတယ်အဲ့တော့ကောင်းကင်အဖကတင့်ဘက်ကဦးစားပေးမှာတင့်ကိုပြန်လုတ်ပေးခြင်းနဲ့ဖျားမျိုးမဟုတ်ဘူးအာမင်အာမင်တင်းအသက်တာကိုချစ်ပြီးတော့မှအမြဲတမ်းစောင့်ရှောက်ကောင်းချီးပေးလို့ဖရားဖြစ်တယ်တင်းဘက်ကအခြေအနေနဲ့မဆိုင်ဘူးချစ်ပြန်တော့တင်းနဲ့ဖရားကမိဘနဲ့သားသမီးလားအလုတ်ရှင်နဲ့အလုတ်သမားလားမိဘနဲ့သားသမီးဖရားနဲ့ကျွန်တော်တို့ကဘယ်လိုလဲမိဘနဲ့သားသမီးမိဘနဲ့သားသမီးဘယ်ဘာသာတရားမှမရှိဘူးဖယားကိုအဖေလို့ခေါ်လို့ရပါပါဟာနော် Heavenly Father ကောင်းကင်အဖအဖေလို့ကျွန်တော်တို့ပဲခေါ်ခွင့်ရလားအာမင်အာမင်တနည်းအားဖြင့်ဖယားနဲ့ကျွန်တော်တို့က relationship တော်ဆက်မှုရတာ not religion တော့ဘာသာရေးမဟုတ်ဘူးနောက်ကမှတော့ဒီလိုပြောတယ်လိုက်ဆိုကြနိုင်မင်းမင်းသင်တို့အပေါင်းဒီသင်တို့အပေါင်းဒီယေရှုခရစ်ကိုယုံကြည်သဖြင့်ယေရှုခရစ်ကိုယုံကြည်သဖြင့်ဖယားသခင်ဤသားဖြစ်ကြ၏ဖယားသခင်သားဖြစ်ကြ၏ခရစ်တော်ယုံကြည်တဲ့အခါတဲ့ခရစ်ယာန်ဖြစ်သွားတယ်လို့မပြောဘူးနော်နှစ်ချင်းဖြစ်သွားတယ်မက်သဒစ်ဖြစ်သွားတယ်အေဂျီဖြစ်သွားတယ်မပြောဘူးဖယားသားသမီးဖြစ်တယ်လို့ပြောတယ်အာမင်အာမင်အဲ့တော့ကျွန်တော်တို့ကဖယားနဲ့ကအဖေနဲ့သားမိဘနဲ့သားသမီးအလုတ်ရှင်နဲ့အလုတ်ကမမဟုတ်ဘူးနော်အလုံးရှင်တဲ့အလုတ်သမားဆိုတာကခင်ဗျားတို့ဒီတိုင်းမှာအလုပ်လုပ်တဲ့အခါနေရာတစ်ခုမှာအလုပ်လုပ်ရင်ငငါဘယ်လောက်ပေးမှလဲတနာရီဘယ်လောက်ပေးမှလဲဒီလိုနေစပြောတာဟုတ်မှာတနာရီ30ပေးမယ်ဆိုရင်9နာရီလုပ်ရင်90ရတယ်10နာရီလုပ်ရင်100ရတယ်တနာရီမှမလုပ်ရင်တပြားမှလာမပေးဘူးအဲ့ဒါအလုံးရှင်တဲ့အလုတ်သမားဆက်ဆံရေးသင်ဘက်ကလုံနိုင်သလောက်သူ့ဘက်ကလုံအားကပြန်ပေးတယ်အိမ်မှာအိတ်နေလကလာမပေးဘူးနော်ရှိလားမရှိဘူးရှိလားမရှိဘူးဟာအိမ်မှာအိတ်နေလားအချိန်တိုင်းပေးချက်တွေရောက်လာတယ်ရှိလားမရှိဘူးအရှိတိုင်းရဲ့အတွေးခေါ်ကအလုတ်ရှင်ဆိုရင်မလီတာနင့်ဂျေဇုရှင်တော့အဲဒီလိုပြောတယ်အိတ်နေလာကမပေးပါဘူးလာပြီးတော့ဂျေဇုရှင်ဂျေဇုရှင်ဆိုအိတ်နေလာကလာပြီးရမှာပေါ့ဟောကျွန်တော်အရှိတိုင်းရဲ့အတွေးခေါ်ကျတော့အလုတ်ရှင်ဆိုတာသိရပါလေဂျေဇုဂျေဇုရှင်မဟုတ်ဘူးနော်သင်ဘက်ကလှုပ်အားပေးလို့သူ့ဘက်ကသင်ကိုလှုပ်အားကပေးတာပြန်ပေးတာအလကားလာပေးနေတာမဟုတ်ဘူးသ
ที่ไอ้นี่ลูกพี่เชื่อที่ยาวลามูไอ้ลูกยาวลายนราจิตุสินจริงดีเลยอะกูอ่ะเต็มเบิกอ่ะลูกอาพี่ยาเลยแต่ของทุกเบิกอ่ะลูกอาก็เปลี่ยนพี่เลยไอ้ลูกพยานเนี่ยอ่ะคุณน่ะပြောดูลูกเต็มเบิกก็ลุ่นไหนมาพยานเบิกก็เปลี่ยนลุกไปล่ะไม่รู้มาจากนั้นเจอเราว่าငါတို့เบิกก็ลุกไปไหนมาพยานอ่ะแหละငါတို့เปลี่ยนลุกไปมั้ยลูกสิ้นซาเลยตะเกรอเจอเราเบิกก็อฉีนี่จังไม่รู้ကျွန်တော်ရဲ့လုံနိုင်စွမ်းကြောင့်မဟုတ်ဘူးဖယားသခင်ရဲ့မြတ်တာကြောင့်ခံစားရတာအာမင်အာမင်အဲ့လိုပြောတဲ့အတွက်သင်ကိုလှုပ်ချင်တာလှုပ်ပါလို့ဆိုလိုတာမဟုတ်ဘူးသင်ရဲ့လှုပ်ဆောင်ချက်ကစံချိန်မမီရင်လေဖယားကတော့သင်ကိုလှုပ်ပေးချင်တော့ဖယားဖြစ်တယ်အာမင်အာမင်အဲ့တော့တခါလေကျွန်တော်ရဲ့တက်တာမှဒီလိုခံစားရတယ်ဘုက္ခဘတ်တော်ရေးချားတယ်ဟာခွန်အားတွေတော့ရတယ်ဒါပေမဲ့တခါလေကျတော့ငါဖះလိုချင်တဲ့အခြေအနေကိုမလျှောက်ဘူးဟုတ်ကဲ့ကိုယ့်ကိုပြန်စဉ်းစားကြည့်တဲ့ကိုကိုသိတယ်ဟောငါသိမဟုတ်ဘူးလူရှိမှတော့ဟုတ်တယ်လို့လို့ပဲဒါပေမဲ့ကိုယ့်ကိုကတခြားစဉ်းစားရင်ငါသိမဟုတ်ဘူးမပြည့်စုံဘူးငါမစုံလင်ဘူးဖះလိုချင်တဲ့အခြေအနေကိုမရောက်ဘူးအဲ့လိုစဉ်းစားမိပြီးတော့မှလူကတခါကျအားငယ်လာတယ်ဟောစိတ်ပြည့်ချင်လို့လည်းဖြစ်လာတယ်ကျွန်တော်ပြောမယ်ဘဝမှာတစ်ခါလေကိုမှန်းထားသလိုမဖြစ်တဲ့အချိန်ကြီးအများကြီးကိုထင်သလိုမဖြစ်တဲ့အချိန်ကြီးလည်းအများကြီးကျွန်တော်သမီးအလတ်ကအခုတော့ပွဲရသွားပြီလွန်ခဲ့တဲ့၄-၅နှစ်တုန်းကဆယ်တန်းဆံမှုပဲဖြစ်မြမဘီမားဆယ်တန်းဆံမှုပဲဖြစ်တဲ့ကလေးဆိုရင်တိတဲ့တိုင်းပဲဖူးဖူးမှုတ်ထားနော်ဘာမှမလုပ်နဲ့စာပဲချက်ဆိုတော့ဟာတော့အားလည်းသူဆယ်တန်းဆံမှုဖြစ်ကြည့်ရတဲ့ရှောက်လုံးကဒီခက်ကလေးတွေအင်တာနက်သုံးလာဆိုတော့လေဘယ်နေရာမှာပါရှိလဲအကုန်သိတယ်ခဏနေဖုန်းဆက်လာပမဘယ်သားရောက်နေလဲဟာပမမြို့ထဲမှာဦးနှောမှာသမီးဟာလားဆိုဟိုဘက်ကစကူလန်တင်းတန်းအဲ့ဘက်သွားပြီးတော့မှအဲဘာလေးညာလေးခောက်ဆွဲကြော်လေးဝေလာပါလားဘေးဆိုင်မှာပါလားအရမယ်မကြွေးရဘာလို့ဆယ်ရန်ဆောင်ဝဲဖြီးမှာလေခဏနေဆက်လာတယ်ပမဘယ်သားရောက်နေလဲဟာဟောမြင်ဒီကုန်းမှာသမီးရရှောင်းဟာဒီဘက်ကိုကူးလိုက်လို့ရှိလို့ရှိရင် white kick ကိုရှိရချီဦးလေးတို့ဘောလာအားရမယ်ဆဲလာအင်းရဲ့ဆဲလာအရင်ကျေးဇူးရှိဟာပါသာဦးတော်ပါသာအဲ့ဒီအဲ့ဆဲလာပြည်တဲ့တလျှောက်လုံးမှာအမျိုးမျိုးမှာစားတာဒီနေရာမှာရှိတဲ့သူအကုန်သိတယ်ဟောအင်တာနက်ကလည်းသူရှာပြီးတော့လေအကုန်လာပေကိုဖုန်းဆက်ပြီးတော့ပေပေနားရောက်အဲ့နားမှာဘာဆိုင်ရှိတယ်ဘာဝယ်လာခဲ့ဆိုတာအကုန်ဝယ်လာစားမဖြစ်ပြီးတော့သမီးလေးဖြင်းနေလားဖြင်းနေတယ်ပပဂုံသူနှစ်ပါတာအောင်မလေးငါသမီးလေးအဲအကုန်လုံးနှစ်ပါတာနဲ့တနွေလုံးမှာထပ်မှစားအားတော့ဝေကြီးဝေကြီးအဲဆယ်လာအောင်ရင်းထွက်တဲ့နေ့ရောက်ညကြီးညဆက်နေတာဒီကောင်မှာတမိသားစုလို့အချစ်ရဟာလူတွေကချစ်ချစ်တို့တခါလည်းမကြည့်ဘူးအဲ့တခါပဲကြည့်ဘူးလားအဲလည်းကျွန်တော်နဲ့ကျွန်တော်သမီးတွေးဆိုတာလမ်းတွေမှာကားရပြီးကားဝင်မှာဆောင်းသူ့အမေရဲ့သူ့အမရဲ့သူ့တို့ကတော့ပြီးတော့သူ့ချစ်ရတော့ကားဝင်ထိုင်ဆောင်းဆောင်းနေခဏနေတော့ကလေးမလေးတယောက်ကလေမိုးလာမိုးလာမိုးလာဘေးကအမေနဲ့အကူကဂျိုင်းရံနေတွဲပြီးတော့ခေါ်လာတယ်အဲဒါလည်းကျွန်တော်ကားမလေးသာချပြီးတော့ဘာသာဖြစ်လဲနားထောင်ကြည့်တော့အနာကျတော့ချော့တယ်သူ့အမေလေးတမီးရဲ့မငူပါနဲ့အောင်လာပဲတမီးရဲ့မငူပါနဲ့ဆိုတော့သူအောင်လို့ငူလာတာငူလာပါများလဲဆိုတော့နားထောင်ကြည့်အောင်လို့ငူလာတာကနားရောယောက်ျားလေးတွေ3-4ယောက်လာတယ်ယောက်ျားလေးကတော့ဆဲတာဟေးဆဲတာကနားရောကျွန်တော်နည်းနည်းလေးလာကျွန်တော်သဘောပေါက်သွားမိန်းကလေးကအောင်ရင်လဲငိုတယ်ကြာရင်လဲငိုတယ်ယောက်ျားလေးကအောင်ရင်လဲဆဲတယ်ကြာရင်လဲဆဲတယ်အဲ့ဒါတော့ဆောက်ရဆောက်တယ်ကနားရောကျွန်တော်ဇနီးတွေဖုန်းဆက်ယောက်ျားကြီးတွေကြည့်ပြီးပြီအေးပြောအောင်နေတယ်အောင်ယုံမဲလားအောင်ယုံမဲဟွန်းဒီကမှငါ့ကိုပြောတော့ဂုံလူနပါလာတော့ဟာအောင်ယုံမဲတဲ့အဲ့ဒါဘာလို့နပါတာလဲညာဆောတော့ဘလိကအဲ့ဒါဖုန်းပြန်ချလိုက်တဲ့နေ့အတော်တရားကကျွန်တော်တော်တရားကဖုန်းဆက်ကုသသူအောင်စင်းကြည့်ပြီလားကြည့်ပြီငါမီးချင်းနေအောင်နေအောင်ရင်ပြီးတော့အောင်ရင်ပြီးတော့ခလေးကိုဘာမှတော့မပြောနဲ့ပြောတော့ပြောရတယ်ပြောလို့ဒီအရှင်လို့ပြောတော့ပြောရတယ်ဘယ်တော့အောင်ရင်ပြီးတော့ဆိုဒီအပွားတွေကလည်းတမျိုးအဲ့တော့ဒါပလစ်စီလို့ဒီတော့ငါ့ကိုပြောနှစ်ပါးသာပဲဘာလို့ဝဲကျွေးထားလဲမသိဘူးလို့ဒါပလစ်စီရတယ်အဖေဆိုတော့လေစောင့်နေနေတတိယ
ခုနကောင်မလေးကအောင်လို့ငိုလာတာသူလည်းဂုံသူတွေမှန်းထားပုံရပါလေဂုံသူတွေမပါတော့စိတ်မကောင်းရှင်ငိုလာဆိုတော့အော်တော့ကြာငါသမီးလေးများအဲ့လိုမျိုးငိုပြီးတော့လာရင်ပေါ့နော်အမေနဲ့အမတခါလေးချိန်ထားတယ်ဟုတ်လားဒါအဲ့လိုမျိုးကိုကဟိုအဖေဆိုစဉ်းစားပြီးတော့မချွတ်ရသေးစိတ်ကပြော့တာလေဆောင်စိတ်ကလေးရှော့ပြီးဆောင်ကျွန်တော်သမီးကလုံးဝလုံးမဟုတ်အေးစေးပဲဟုတ်ပါအောင်တယ်သိလားနေအောင်တယ်မလုပ်နဲ့လေနေငါ့ကိုပြောလို့ဟုတ်ပါအောင်လာွားတယ်ချီးမွမ်းစမ်းပါနေငါ့ကိုပြောလို့အဲ့လိုပဲရှိသေးတယ်ဘာပါချီးမွမ်းချီးမွမ်းရခသိန်းထဲမှာချီးမွမ်းတယ်စမ်းပါဟာသိနေချီးမွမ်းမလုပ်နဲ့လေနေငါ့ကိုပြောတော့ဂုံတူးတစ်ပါးသာလေပပါလေဝါးလေချရတဲ့လူတွေအများကြီးတော့မကိုသမီးလေးအောင်လာဦးလေဝမ်းသာစားပါလာရစ်နေတယ်လာရစ်တော့မဟုတ်လေနေတော့တပါးတော့ပြောညာစားရတာလေပပါလေဝါးလေအရာနဲ့ချင်းဆိုချင်ဒီချမ်းချင်းရွတ်ပြအောင်လားပြင်းနေပုံးပြီးတော့ကဲကောင်းပြီအဖေကဂုံသူးတွေလည်းအောင်ဖို့မျောလင့်ထားတယ်ဒီရမအောင်ဘုံလုံးမပါဘူးအောင်ရုံပဲအောင်တော့အောင်နဲ့ဟာဘုံလုံးမပါဘူးကဲဘာဆက်လုပ်မလဲခြေရပြန်ဖြေခိုင်းမှာမရတော့ဘူးမရဘူးဖြေခိုင်းတတိတိနဲလာမဟုတ်ဘူးလေတော့ဒီလိုဆိုတော့ကိုရှင်းပြချို့ဟုတ်ပါလားအဲ့လိုပြောမယ်မိလာဆိုတာကကိုလိုချင်တဲ့အခြေအနေကိုသူတို့မရောက်လာရင်လေသူတို့ရှိတဲ့အခြေအနေတွေမှာငါဘယ်လိုပံ့ပိုးပေးရမလဲလို့စဉ်းစားတယ်အာမင်အာမင်ကဲမိဘရဲ့သဘောအခုကျွန်တော်သမီးအထွေဆုံးဒီနှစ်ဆယ်တန်းအောင်လေသူကပူဆိုးတယ်အကြီးတွေလို့မဟုတ်အကြီးတွေတော့မအောင်မပူကြမလို့ဂုံသူပါညာဒီလိုတွက်ပြီးတော့ထားတာဒီအငယ်ဆုံးတယောက်ကျတော့အောင်မမလားအောင်မမလားတော်တော်လေးဆုတောင်းရတယ်နော်ဒါအောင်လေဆိုအောင်မလေးအိတ်ကြတော့ပါလေအောင်စင်းဆိုတော့မအောင်လေဆိုမှဟာသူကလေမလေးလေဆုတောင်းလိုက်ရတော့အခုမှပဲရှင်လေးကအလုံးကျသွားတယ်ဗျာအခုအိမ်မှာအဲ့ဒီတယောက်ကို40မမလို့ခေါ်တယ်။ဘာဖြစ်လို့လဲဆိုတော့6ဘာသာအမှတ်ပေါင်း290ပဲရ။မိလိုက်တင်းချာ41မြန်မာစာ40ဘယ်လိုလဲ Physics 42မှတ်40နော်။အဲဒါတော့40မမ။ဟောဦးသွားလဲတမျိုးတက်ကစုတက်ဖို့တက်ကစုမတက်ချင်ဘူးလေ။ဘာဖြစ်လို့လဲဆိုတော့သမီးစိတ်ဝင်စားတဲ့ဘာသာရပ်ကတက်ကူမှမရှိဘူးလေအောင်မလေးဒါလေသူမရဟဲ့နင်တက်ကူမတက်လို့ပဲဖြစ်မလဲပါညာဘောကျွန်တော်ဇနီးတွေပြောတော့မမောကလည်းကွာတဲ့မက်ဆူကာဘတ်တို့ဒီဂိတ်ဆိုပါတို့ရားတဲ့ဟောဟို Apple ကောင်စတီဗ်ဂျော့တို့ပါတို့ဟာတဲ့တက်ကူကအောင်တဲ့လူတွေမဟုတ်ဘူးတဲ့မမောကလည်းစိတ်မပူစားပါဘူးအဲ့ဒါဘာလို့အလုံးကြီးတွေကြိုက်ပေါ့ကျွန်တော်မိမကျွန်တော်ပြောတော့သူကပဲသူကမက်ဇူကပတ်တွေဘီဂိတ်တွေပြောတာဘာဒီမှမသိဘူးအလေတိုင်ပတ်တယ်အဲ့တော့ကောင်းပြီခုနကပြောတယ်အဖေကဂုံသူးနဲ့မျောလင့်ထားတယ်တမီးကရိုးရိုးပဲအောင်တယ်ဘာဆက်လို့မလဲလို့စဉ်းစားရင်တော့သူ့ကိုရှိတဲ့အခြေအနေထဲမှာဖခင်ကပံ့ပိုးပေးဖို့ပဲစဉ်းစားတယ်အာမင်အာမင်အာမင်အဲ့တော့ကျွန်တော်တို့ရဲ့ဖခင်ကအရာခတ်သိမ်းကိုတည်တော်ဖခင်ဖြစ်တယ်ဟာလေလုယာသင်မစုံလင်ဘူးဆိုတာသင်မပြောခင်သူအားလုံးတည်ပြီးသားကျွန်တော်တို့မပြည့်စုံဘူးဆိုတော့ကျွန်တော်တို့ပြောဖို့မလိုဘူးသူအားလုံးသိပြီလားဒါကြောင့်ဖះရတဲ့စကားပြောရင်လည်းဦးလေးခြားလေးတွေရှောက်မပြောနဲ့ဖះအားလုံးသိဟိုလိုလိုဒီလိုသားမပြောနဲ့လူတို့ရရမယ်ဖះကိုမရဘူးမသိရင်မသိဘူးရိုးတန်းပြောမလုံနိုင်မလုံနိုင်ဘူးရိုးပြောမရှိရင်မရှိဘူးမှားရင်မှားတယ်မှားရင်မှားတယ်ပြောဖះအားလုံးသိပြီလားအာမင်အာမင်ဖះကိုသွားပြီးဖះကိုသွားပြီးအားလုံးပေးလို့မရအဲ့တော့ဖះကကျွန်တော်တို့မစုံရင်မစုံရင်လားသူသိပြီလားမှားနေမှားနေတာသိပြီလားတင်မာနေတာကိုဖခင်လိုချင်လို့ကြိုက်လို့တော့မဟုတ်ဘူးဒါပေမဲ့တင့်ကိုရှိတဲ့အချိန်တွေထဲမှာပံ့ပိုးပေးခြင်းလို့ဖခင်ဖြစ်တယ်အာမင်အာမင်ဒါကြောင့်တင့်သက်တာထဲမှာအစပြုတဲ့ဖခင်ကတင့်ဘဝရဲ့ဘယ်အထိအဆုံးထိဒါကြောင့်တင့်ရဲ့မနှက်ဖန်ကိုတင်းသေးသေးချာချာမသိရင်လည်းစိတ်ချလို့ရတယ်ဟောဆိုဖခင်မှာအကျံစီရှိတယ်အာမင်အာမင်အဲ့တော့တင်းမြင်သွားမှရင်တော်မှာဟုတ်တယ်ဖခင်ငါဘဝထဲမှာရှိပြီးတော့မှငါဘဝတစ်ခုလုံးအတွက်ဖခင်မှာပလန်ရှိတယ် God has a plan for me
ဖယားငါအတွက်ကျန်စီရှေ့လို့တင်မြင်သွားတော့မှာတင်းရဲ့မနဲ့ဖန်နေတင်းရဲ့မနဲ့ဖန်နေတင်းရဲ့မနဲ့ဖန်နေတတိယနေ့တင်းရဲ့အနာဂတ်ကိုတင်းအထဲမှာစိတ်ချသွားအာမင်အာမင်မဟုတ်ရင်တော့မနဲ့ဖန်တော့မစိုးရင်လည်းဆိုကျမ်းပိုက်ကိုပါဇက်ကဆိုပြီးထိုင်စိုးရင်နေတာအဲ့တော့အဲ့ဒီကျမ်းပိုက်အလွတ်ရလို့လဲစိုးရင်စိတ်မပြေဘူးအဲ့ဒီကျမ်းပိုက်ဆိုတတ်လို့လဲစိုးရင်စိတ်မပြေဘူးတင်းအသက်တာအတွက်ဘုရားသခင်ရဲ့ chance ရှိတယ်ဆိုတော့တင်းတေချာမြင်သွားမှာတင်းရဲ့အနာဂတ်ကိုတင်းစိတ်ချသွားတယ်အာမင်ဒီမနေ့ဖန်ကိုသင်စိတ်ချမှုရသွားတယ်အာမင်အဲ့တော့အစာပြုတဲ့ဖခင်ကဘယ်စီချန်စီရှိလဲအဆုံးကြီးတယ်အောင်ဆုံးကြီးချန်စီရှိအာမင်အဲ့တော့ဤတဲ့လားလူမျိုးတွေဒီတော့ကိုမဖြတ်ရဘူးလားဖြတ်ရတယ်ဖြတ်ရလားဖြတ်ရတယ်ဖြတ်ရတယ်တော့လေဖြတ်တဲ့အခါစောင့်နေရေးအဆင်ပြေလားမပြေဘူးပြေတာပေါ့တော်ရပြတဲ့ကစာဝင်နေအစဉ်ပြေလားမပြေပြေလားပြေပြေတယ်ဖယားမမှန်ချွေးလားချွေးတယ်ချွေးလားချွေးတယ်ချွေးလာမှလေခွမချွေးုံတမယ်ပဲခွမချွေးုံတမယ်ပဲမနဲ့မိုးလေးမျက်စိပြင်တော့လည်းစားစရာရောက်နေပြီသားပြင်းတဲ့ကောင်ဆိုရင်ကျွန်တော်ပြောမယ်ညအိတ်ကလေးကတဲထောင်နားလေးမှာကတ်အိတ်ဒါမိုးလေးအပြေကိုတိုင်းဒီလိုကြာနေပြီဘာလို့မှကြာနေပြီလားဟိုတော့အေးရလေးနဲ့ယူပြီးစားလိုက်ရတော့တို့တော့တပည့်လေတခါကျွန်တော်သွားတော့တို့တပည့်တယောက်ကမအေးအောင်မှလှဲပြီးတော့ဒီမှာပက်ပလာတာကိုချထားတဲ့အထုပ်ကလေးနဲ့အေးအေးပြီးတော့စားနေတာကျွန်တော်ကတွေ့တော့လေဘိန်းသားထဆန်းဟမ်တင်းစိတ်ကကုထက်တိဘလို့စားနေရလဲစားတော့စားတာတမစားဘူးခါလဲငပြင်းအိတ်ပြီးတော့ဒီလိုစားနေတယ်ခက်တီပဲဆရာလေးချမ်းသာလေးမှာတခင်ယေရှုတော်ဖျောင်းပြီးစားတာဟုတ်ပါဘူးချမ်းသာလို့ဆိုဒီလိုတော့အသုံးချတာပါပဲအဲ့တော့ဘုရားမမှန်ချွေးလားချွေးတယ်တော့လည်းမမှန်ချွေးလားချွေးတယ်ချွေးတယ်အဲ့ဒီကျွေးတဲ့ကြားတွေကကြကြီးကြောင်ပြောတဲ့ကောင်တွေရှိသေးတယ်နော်ပုံကန်နေတဲ့လူတွေရှိသေးတယ်အဲ့ဒါလဲကျွေးလားကျွေးတယ်ကျွေးလားကျွေးတယ်တိတ်ကောင်းလို့ကျွေးတာမဟုတ်ဘူးနော်သူခေါ်ထုတ်လာတဲ့လူမျိုးတော်ဖြစ်တော့ကြောင့်မှန်မှန်ကျွေးတယ်အာမင်အဲ့တော့စားဖို့အဆင်ပြေလားကျွေးပြေလားကျွေးပြီးတော့မှအဝတ်ဘယ်အချိန်မဲကြည်လိုက်ကြည်လိုက်တဲ့အဝတ်စားတွေဖက်နှက်တွေအားလုံးအသစ်တဲ့တော်လေးမှာသွားရဲဆိုရင်ဆုတ်ဆုတ်ပြက်ပြက်တော့မထင်နဲ့နော်အစ်စ်တေကြီးပဲဘာတစိတ်တွေဝင်လဲတော့မသိဘူးကျော်ရန်တို့ဘာပြဲဝင်လဲမသိဘူးကျွန်တော်လိလာဘာဆိုအဲ့ဒီတစိတ်တည်ရဲ့အိယခလေးတွေတစ်ထည့်ဝယ်ပေးည40ခန့်ထည့်ဝယ်လိုက်ည40ဘာပြီးပြီဟုတ်လားဆိုတော့ကျွန်တော်တစ်ထည့်ဝယ်ပေးလိုက်သူလည်းခဏနေယောက်ျားကြီးပါပဲဟုတ်မလားနောက်တစ်ထည့်သူယောက်ျားဝယ်ပေးလိမ့်မယ်ပြီးပြီရောအခုကခဏခဏဝယ်ပေးနေရဟုတ်ခဏခဏဝယ်ပေးနေတာဆင်ပြေအဲ့တော့ကောင်းပြီစားဖို့အဆင်ပြေလို့ဝယ်လဲအဆင်ပြေလားနေထိုင်ရေးနေလေနေပူရင်မိုးတိမ်နဲ့ကြွယ်ကာထားတယ်အဲနေပူလာရင်ငါမဖြူတဲ့အသားတွေတော့မဲပုံမှာဟဲ့လိုရှင်းလိမ့်ပါ냐တော့ညီမလို့ဘူးအေးစစ်စစ်ပဲဟုတ်တော့ပါသူအေးစစ်ပဲမိုးတိမ်နဲ့ကြွယ်ညမောင်သွားရင်မိတိုင်နဲ့အဆင်ပြေတော့နေထိုင်ရေးလည်းအဆင်ပြေလားပြေပြေလားပြေဒါဆိုရင်စားဖို့နေရေးအဆင်ပြေလားပြေပြေလားပြေဘယ်မှာပြေနေတာလဲတော်တယ်မှာမပြေနေလဲတော်တယ်မှာဒါဆိုရင်စားဖို့နေရေးအဆင်ပြေဘယ်ရောက်ပြီလဲတော်တယ်စားဖို့နေရေးအဆင်ပြေဘယ်ရောက်ပြီလဲတော်တယ်ဘယ်ရောက်ပြီလဲတော်တယ်မှာတော့ငါတို့လည်းစားဖို့နေရေးအဆင်ပြေလားပြေတယ်ဘယ်ရောက်ပြီလဲဘယ်ရောက်ပြီလဲတော်ရပြီတော်ရရပြီဟုတ်ပါဒီနေ့ခရီးရတော်တော်များများစားဝတ်နေအဆင်ပြေခါတံပြီရောက်နေတယ်ထင်တာဟုတ်ပါခါတံပြီရောက်နေတယ်ထင်တာကျုပ်တို့ပဲအဲကုတ်ထုမှာဆံခဲ့တာဟုတ်လားဟောဒီတော့ဒီလာတဲ့ခါကျတော့ဆရာမပြန်မနဲ့ကွာဒီမှာပဲနေလိုက်ဟာဘဘူးမဟုတ်ဘုရားမြန်မာပြည်မှာခိုင်းလာတာမြန်မာပြည်မှာပြန်နေရဒီတော့အလေပတ်လာတာဗောဖိတ်တဲ့ခါလာတင်လာတော့ပြီးရင်ကမြန်မာပြည်ပြန်မြန်မာပြည်မှာဘုရားသခင်ခိုင်းလာ
စရားလေဒီအေဂုတ်ထုကိုတော်တော်ပြင်ကျင်တယ်အမေဒါဆိုသူတို့ခန္ဓာကြီးရောက်နေလို့ဆိုရင်စားလေဟာအဲဒီလိုတော့ပြောလာမယ်ဆရာလေဒီအေဂုတ်ထုစစ်ဆိုးရစီတော်တော်ပြင်ကျင်တယ်အဲဒါအရင်တော့ကပေါ့အခုတော့အစည်းအဝေးမဟုတ်ငါမဲပေးထားတယ်ဆိုရဒါပြင်မယ်ဆိုတော့မကြာခဏကျွန်တော်တို့ကစာဝတ်နေအစဉ်ပြင်ကိုကိုကိုဘယ်ရောက်တယ်ထင်သွားလဲခန္ဓာကြီးရောက်တယ်လို့ထင်သွားတယ်အဲ့ဒါပါလဲဆိုတော့ခန္ဓာကြီးမှာနုနဲ့ပြားရည်စီးတယ်လို့ပဲသိထားလို့အဲ့တော့အခုစောင်းဝင်နေရေးအစဉ်ပြေတာဘာမှပြေနေရလဲတော်တယ်ပါတော်တယ်မှာပြေနေတာဒါပေမဲ့ဖေရတော့မှနေစေချင်တာလားခန္ဓာမှာထားချင်တာလားခန္ဓာမှာထားချင်တာဓမ္မထားချင်တာလဲခန္ဓာခန္ဓာမှာထားချင်တာအာမင်အာမင်အဲ့တော့သင်သက်တာတွေမှာစောင်းဝင်နေရေးအစဉ်ပြေတယ်ဆိုတော့ဘဝလေးမှာသင်ချင်တဲ့နေဖို့မဟုတ်ဘူးကိုယ်ကပြောတယ်နိုင်ငံတော်နဲ့ပြောင်းမချင်းကိုရှေးဥစွာရှာတွေ့သွားရင်လူတဲ့အရာတွေပေးမယ်ဆိုတာဖယားသခင်ရဲ့နိုင်ငံတော်သားဖြစ်သောကြောင့်ဖယားကတင့်ရဲ့စာဝတ်နေရေးတွေကိုဖြည့်ဆည်းပေးတယ်အာမင်အာမင်ဖြည့်ဆည်းပေးတယ်အဲ့ဒါတင့်တဲ့မှာစာဝတ်နေရေးတွေပူစရာမလိုဘူးဒါပေမဲ့ဖယားအဲ့ဒီမှာပဲတင့်ကိုထားခြင်းလားမဟုတ်ဘူးအဲ့ဒီထဲမှာတင့်ကိုချိန်နဲ့နေစေခြင်းလားမဟုတ်ဘူးဖယားထားခြင်းလားပဲမလဲခန္ဓာခန္ဓာအဲ့တော့ယောရှုမတ်စာဆိုတာဘယ်လိုဝင်တာလဲခန္ဓာပြည်ကိုဝင်တာအတိတ်ဘယ်ဘာသက်တာလဲအောင်မြင်တော့တက်တာဘာသက်တာလဲအောင်မြင်တော့တက်တာဒီကာအတင်းရဲ့နေ့စဉ်မှာဖယားသခင်ရှိတယ်အောင်မြင်တော့တက်တာဖြစ်ဖို့အာမင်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 ဒါတော့အစပြုတဲ့ဖယားကဘယ်အထိခြံစီရှိလဲအဆုံးရှိအဆုံးရှိခြံစီရှိတယ်ဒါတော့တင်းရဲ့မနဲ့ဖန်ပြတဲ့စိတ်ပူစရာမလိုဘူးမလိုဘူးတင်းရဲ့နာကတော့တင်းစိတ်ပူစရာမလိုဘူးမလိုဘူးတဲ့ရဲ့နေ့စဉ်အသက်တာထဲမှာဖယားစကားအောင်မြင်နေဖို့ပဲအရေးကြီးတယ်အာမင်အဲ့တော့အစပြုတဲ့ဖယားကဘယ်ထိကျန်စီရှိလဲအဆုံးထိတာအဆုံးထိကျန်စီရှိတယ်ဒီနေ့သင်တဲ့ကျွန်တော်ကဘုရားနိုင်ငံတော်သားလဲဖယားနိုင်ငံတော်သားရဲ့နိုင်ငံတော်သားဒါကြောင့်ဖယားသခင်ကကျွန်တော်ဘဝကိုစောင့်ရှောက်လားစောင့်ရှောက်နိုင်ငံသားရဲ့အခွင့်အရေးခံစားခွင့်တွေဖယားပေးလားပေးတယ်ပေးလားပေးတယ်နိုင်ငံသား tax ပေးရလားပေးရတယ်ပေးရလားပေးရတယ်ပေးရတယ်အဲ့လိုပဲပေါ့ဘုရားသခင်နိုင်ငံတော်ရဲ့ပါဝင်နေဆိုတာ tax ပေးသလိုပေါ့ဟုတ် tax ပေးသလိုပဲဘုရားသခင်နိုင်ငံတော်တဲ့ဘာလို့ရလဲပါဝင်ရတယ်နည်းနည်းချုပ်လို့နည်းနည်းပြောပြမနေ့ကပြောသလိုမိခင်အသိတော်ကမှာလဲဒီမှာဒီလိုများရမိခင်အသိတော်ကမှာလဲညီမပြန်ပြောပါဦးအဲ့တော့ကျွန်တော်ဒီရလူတွေကလည်းတော်တော်တော်တနာဖို့ကောင်းပါတယ်နော်ဒီအဲ့ဒီဆီယာရီလိုင်းလေးသူတို့ခင်ဗျားမအလှငွေပေးခြင်းဟိုမိခင်အသင်းတော်လည်းအလှငွေပြန်ပေးခြင်းဒီမှာပါဝင်နေတဲ့အသင်းတော်လည်းပေးခြင်းဟာဒီကြားထဲကပြက်ကလေးလာရောင်းရင်ဝယ်ရတာနဲ့ဟဲ့လားမိမရဲ့ကလေးကလာကောက်ရင်ဝယ်ရတာနဲ့ဟာအပြရတာနဲ့ဟာဟိုကြီးဒီကြီးနဲ့ဆိုတော့ရှင်ရှိစုမဲ့သူလည်းလုံးမပါပါအဲ့တော့ဘာလို့ရလဲဆိုတော့လူတွေကဘာလို့ကြားလဲဆိုတော့သူတို့ရဲ့ဆယ်ဖို့တခုပါပါလိရနေနေချင်းခွဲနေနေချင်းခွဲလာအဲ့ဒါလုံးဝမဟုတ်အဲ့လိုမဟုတ်မက်ဂိုနာဆိုင်ကြီးအများကြီးရှိဒီနာဆိုင်မှာစာပြီးဟိုဘက်နာဆိုင်မှာပတ်စံသွားရှင်းလို့ရမရဘူးပြလားမရဘူးမရဘူးစားတဲ့ဆိုင်မှာပဲပါလို့ရတယ်ရှင်းရတယ်ရောဆေဘုတ်ဘုတ်ဆိုတဲ့ဘောသင်စားတဲ့နေရာမှာသင်ပါလို့ရတယ်ရှင်းရမယ်ရှင်းရတယ်အခုကစားတော့ဒီဘက်မှာရှင်းတော့ဘက်မှာပြောခဲ့သားတော့ဒီဘက်ကမယ်လိုနဲ့ဆိုင်မှာမနေ့ကကျွန်တော်ပြောတယ်အဲ house brown channel coffee တစ်ခွက်တည်းဝယ်လာတယ်ဟေး coffee ဘိုးယူတာနော် house brown ကိုဟိုဘက်ဆိုင်မှာတော့ပြေးမရလားမရဘူးရလားမရဘူးခွဲပြေးလို့ရလားမရဘူးမယ်လူတွေကဒီလိုပြောဆိုတာဆေဘုတ်ဘုတ်ဆိုတာလေဘုရားသခင်ပိုင်လာတယ်ဘယ်ပိုင်လဲဘုရားဘုရားသခင်ပိုင်လာပြီးတော့ तू ကရှောက်ခွဲဘုရားသခင်ပိုင်လို့ဆိုမင်းမခွဲနဲ့လေyes တော့ဘုရားပိုင်ရင်လည်းပြောသေးတယ်ဘာမှမလုပ်လဲခွဲအပုံရှောက်ခွဲကျော်တယ်လို့ပြောတယ်ဆရာကြီးတဲ့ပါဝင်ကျင်လေတဲ့ဆေဘုတ်ဘုရားလည်းကုန်ပြီတဲ့ဆေဘုတ်ဘုရားကုန်ကိုဘုရားရှိသေးတယ်လေသူကိုဘုရားကြတော့လုံးဝအထီးမခံဘူးရှိပါလားဆေဘုတ်ဘုရားကုန်သွားပြီဆရာပါဝင်ကျင်နဲ့ဆူတောင်းကျင်နဲ့ပါဝင်လို့မဆရာကြီးတဲ့ကသူကိုဘုရားဆိုလုံးဝအထီးမခံဘူးဟုတ်ဆေဘုတ်တဘုတ်ဆိုတာတင်းရဲ့အတင်းတော်မှာတင်းကိုနှုတ်ကပတ်တော်ကျွေးနေတယ်တင်းကိုဆရာတော်ပြန်ပေးရတယ်။ channel တွေကိုပေးခြင်းတင်းရဲ့ကိုဘူတွေကသွားဟိုတယ်သွားအဲ့တော့လူတွေအများကြီးကကိုဘူကိုလည်းအထီးမခံနိုင်ဘူး
ဆယ်ဘုရိုးကြတော့လေခုခွဲဒီခွဲနေသူကပေးခြင်းနဲ့အဲ့ဒါလုံးဝမဟုတ်တော့ဟိုလည်းနည်းနည်းခွဲဒီဟိုလည်းနည်းနည်းခွဲမလေးတခါလဲတခါသူစိတ်ချိုက်ဆိုဘုရားသခင်ဘေးကထိုင်ကြည့်နေအေးငါပိုင်နေသွားမင်းပဲချိန်စီနေတယ်ဘုရားသူလွှဲထားတဲ့ပုံမျိုးနဲ့ကျွန်တော်နိုင်ငံသားမှာနိုင်ငံတော်အခွန်လဲပေးရလားပြရတယ်ပြရလားပြရအခွန်ဆောင်ရမှာလားအခွန်ရှောင်ရမှာလားအခွန်ဆောင်ရမယ်တကယ်ရှိရဒီလိုပြောတယ်လေကဲတာနဲ့ဆိုင်တာကဲတာကိုပေးပေးဖရားနဲ့ဆိုင်တာဖရားကိုပေးဒီလိုပြောတယ်ဟုတ်ပါသဘောကတော့ဖရားနဲ့ဆိုင်တဲ့အပိုင်းလူနဲ့ဆိုင်တဲ့အပိုင်းကျွန်တော်မနေ့ကပြောပြီးအများအားနှစ်ပိုင်းပြောတယ်ဘာလဲဘာလဲဖရားနဲ့ဆိုင်တာလူနဲ့ဆိုင်တာအဲ့တော့ကောင်းပြီဖရားကကျွန်တော်ကိုဗမာထားခြင်းလားခန္ဓာအတိတ်ဘယ်ကဘာသက်တာလဲအောင်းမောင်းတာအဓိကလူရှိအောင်မြင်တာလေဘုရားရှိခင်ရှိမှာအောင်မြင်တော့အသက်တာနောက်တစ်မျိုးကပါလေလူရှိရှိမှာအောင်မြင်တော့အသက်တာအာမင်အဲ့တော့အဲ့ဒီအောင်မြင်တော့အသက်တာကိုဘာနဲ့ဘယ်လိုသွားမလဲဆိုတာကိုမနေ့ဖန်ကြလို့ဆက်မနေ့မှာ church မှာဆက်အာမင်အာမင်အာမင်ဘုရားတော်ကရောက်စီတဲ့ဝိညာဉ်ကြီးရဲ့ကောင်းချီးမင်္ဂလာဖြစ်ပါစေအာမင်ဆက်ရှိတောင်းပြီးတော့အလုပ်ကိုရကြလားရပါမယ်အလုပ်သိဆောင်မှုရမယ်